Now chúng nó áp dụng bộ tuổi nó chúng nóဒီကဆရာတရားနော်ဘုရားခင်စိတ်ထဲမှာနိုးဆိုရင်ဆရာတရားကအခွင့်စုတောင်းပေးပါလို့နော်ကောင်းကင်ဘုရားကြီးတော်မူသောဖဖျားဒီမနာကျေးဇူးတော်အောက်မှာသာသမီတို့ညတာလို့ကောင်းမှုလုံးကျင်သွားနာကိုအိတ်သက်ရဲ့နည်းမိုးတောင်းလေးရောက်တဲ့အခါမှာနေတဲ့ကုဏတစ်ကိုလည်းအစ်စ်ပြန်လဲခံစားရတော့ကြောင့်ကျေးဇူးတော်ချီးမွမ်းပါလေမင်္ဂလာကြီးတော်နဲ့လည်းကင်းပါတပည့်တော်စာပွားခြင်းအတွက်ဒီတွဲသာသနာအတွက်သာသမီတို့မိသားဖွဲ့ခြင်းနှုတ်ကတော်ကြားနာခြင်းတသက်ခံခြင်းလုံးစုံပြည့်ဖြစ်သောကြောင့်ကျေးဇူးတော်ချီးမွမ်းပါလေထိုရာမှာနောက်ကျမဲ့အတားသီးမှန်သမျှယေရှုရဲ့ခြေတော်ပဲကြားပါ၏ရှင်လေးအားလုံးကိုစက္ကအနန္တခါမှာမြတ်သောယေရှုဘုရားနာမတော်ဆုတောင်းစက္ကအနန္တမှာတဲ့အဖမြတ်စွာဘုရားသခင်အာမင်အားရပါဆရာတရားနဲ့တရားသက်ခံပေးပါဒါဘုရားရှင်ကောင်းမြတ်ခြင်းအကြောင်းသက်ခံခြင်းပါတယ်လို့နော်ကျွန်တော်တို့ဒီဟိုခုဒီတဲ့တော့သဘောတိုးခြင်းမလို့လှုပ်ဆောင်တဲ့အခါမှာတော့အင်မတန်မှတော့ခက်ခဲပါတယ်နော်ခက်ခဲပြီမဲ့လို့လည်းဘုရားရှင်ကဒီနေ့ကျွန်တော်ကိုဖွင့်ပြပေးပါတယ်ခက်ခဲတယ်ဒီဇွန်းလောက်ရဲ့အခါမှာအင်မတန်ပဲကျွန်တော်ကိုယ်တိုင်လည်းပဲနားမလည်တဲ့အရာတွေအများကြီးရှိတယ်နားမလည်တဲ့အရာတွေကနေဘုရားရှင်ကနေပြီးတော့မှနော်ကျွန်တော်ကိုအမြဲကျွန်တော်နော်ဒီဇွန်းအပြည့်လှုပ်ဆောင်ခြင်းအပြည့်တော့နော်ကျွန်တော်မသိတဲ့အရာတွေအများကြီးရှိတယ်ကျွန်တော်ကိုယ်တိုင်နားမလည်တဲ့အရာတွေနားမလည်တဲ့အရာတွေအပြည့်ပေါ့နော်ကျွန်တော်ကနေပြီးတော့မှနားလည်အောင်ဒီဆရာကြီးကိုလည်းပဲကျွန်တော်မေးတယ်ပြန်ပြီးတော့ပုံစံနဲ့သူခေါ်တဲ့အခါမှာကျွန်တော်တက်တဲ့အခါမှာသင်တန်းကသဝက်ပဲမြည်ပြီးတော့လမ်းကျသွားတဲ့အခါမှာကျွန်တော်ပြန်ပြီးတော့မှနော်မမီလိုက်တဲ့အခါကျွန်တော်ပြန်ဝင်လို့မရတဲ့အခါမှာမနေ့ကတော့ကျွန်တော်ဖုန်းပြန်ဆက်တယ်ဒီသင်ငန်းစာတွေလွတ်သွားမှာဆိုလို့ကျွန်တော်ပြန်ဆက်တဲ့အခါမှာလည်းသူကမနေ့ကတော့ကျွန်တော်ပြီးသက်ပါနော်သူနဲ့ကျွန်တော်နဲ့2ယောက်ပြန်ပြီးတော့မှကျွန်တော်ကိုသင်ပြပေးတယ်နော်စိတ်ရှိနဲ့ကျွန်တော်အစအဖုံးပေါ့နော်ပြန်လည်းသင်ပြပေးတဲ့အခါမှာမရမ်းပဲဝမ်းမြောက်တယ်မသိရတဲ့အရာတွေသိရတဲ့အတွေ့အကြုံပြရှင်ကပြင်ဆင်ပေးတယ်ကျွန်တော်ကိုယ်တိုင်လည်းပဲနော်မွန်းလင်းလာတယ်နဲ့ကျွန်တော်စိတ်ထဲမှာနော်ဒီတွဲလုပ်ငန်းနော်ဒီသာသနာ့ဆောက်ပွားတိုးတက်ခြင်းကိုကျွန်တော်လည်းတကယ်ပဲစိတ်ဝင်စားတယ်နော်ကျွန်တော်စိတ်ဝင်စားတဲ့အခါမှာလည်းပဲအသက်ရောကျွန်တော်ပါဝင်တယ်လောက်ဆောင်ခဲ့တယ်ဒီမွန်းလင်းလာတဲ့အမြတ်ကျွန်တော်ဆိုင်ကယ်တစ်စီးနဲ့နော်ကျွန်တော်ထွက်ပြီးတော့ကျွန်တော်တငယ်ချင်းတွေကျွန်တော်ရလှုပ်ဖော်ဆောင်ဘက်တွေကိုသင်ခန်းစာတွေကျွန်တော်ဆရာပေးထားတဲ့ကိုပေးထားတဲ့ကျွန်တော်သင်ခန်းစာတွေလည်းသူတို့ကိုကျွန်တော်ပြတယ်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတဲ့အရာတွေကိုနော်သူတို့လည်းအသက်ရောပြီးတော့မှပါဝင်ပြတဲ့အတွက်လည်းပဲနော်ကျွန်တော်သိရတဲ့အခါမှာအင်မတန်ပဲဝမ်းမြောက်ပါတယ်နော်ကျွန်တော်ဟောက်တက်ခံချင်လဲဆိုလို့ရှိရင်အခက်မှုတွေကအများကြီးရှိပါတယ်ဒါပေမဲ့အခက်ခဲမှုတွေကနေပြီးတော့မှဘုရားရှင်ကကျွန်တော်တို့ကိုကျွန်တော်ကိုတွန်းတင်တယ်ကျွန်တော်ကိုတကယ်ပဲနည်းနည်းနော်သင်ပြပေးတဲ့အရာပေါ့နော်ကျွန်တော်ပေါ့တက်ခံချင်တယ်အချုပ်အဖြစ်ပေါ့နော်ကျွန်တော်တက်ခံချင်တဲ့အရာကပေါ့နော်ကျွန်တော်သိချင်တဲ့အဓိကအခြေခံအုံမြင့်ဖြစ်တဲ့နော်ဒီနေ့3ဘုရားသခင်ရဲ့ဘုံဆိုတဲ့အရာကိုကျွန်တော်အဲ့ဒီသင်ခန်းစာဆရာပို့လိုက်ရတဲ့အခါမှာကျွန်တော် download ဆွဲပြီးတော့မှကျွန်တော်ပြန်ကြည့်တဲ့အခါမှာထပ်တယ်လဲပြန်ကြည့်တဲ့အခါမှာဘောနော်ကျွန်တော်ပို့ပြီးတော့မှလည်းပဲဝမ်းမြောက်တယ်နော်အဲ့ဒီကတင်းနေသုံးဘုရားခင်ရဲ့ဘုန်းတွေဒီနေ့ကျွန်တော်တို့ကဘုရားခင်ရဲ့နိုင်ငံတစ်ခုပြီးတော့နိုင်ငံတော်ဆိုပြီးတော့မှကျွန်တော်လှုပ်ဆောင်ရမယ့်အရာကိုဘုရားခင်ကကျွန်တော်ကိုဖွင့်ပေးတယ်နောက်ပြီးတော့မှနံပါတ်2ကတော့ကျွန်တော် disciple ဖြစ်ခြင်းပေါ့နော်ကိုတပိတော့ဖြစ်ခြင်းပေါ့တပိတော့ခံယူကိုပြီးတော့ဖြစ်ဖို့ရန်အတွက်ကိုအသက်တာကိုပြင်ဆင်ရမယ်ပြီးတော့မှနော်ကိုရဲ့လူတွေကိုကိုယ့်ရဲ့လုပ်ဖော်ဆောင်တဲ့တွေကိုပြီးတော့သင်ဆိုတဲ့အရာအဖြစ်နော်ဒါကိုပြပြတဲ့လည်းပဲအပြီးနော်အရင်ကရတယ်ဆိုတော့လည်းပဲနောက်သက်ပြီးတယ်နောက်ပြီးတော့မှနော်ဒီခမီးတော်သားတန်ရှင်တော်ဝိညာဉ်တော်အားဖြင့်ပေါ့နော်ဘုရားခင်ရဲ့ဘုန်းဆိုတဲ့အရာပေါ့နော်ဘုရားခင်ရဲ့တန်ရှင်တော်ဝိညာဉ်တော်လှုပ်ဆောင်ခြင်းအားဖြင့်ယနေ့ကျွန်တော်တို့ရဲ့လောက်တာနိုင်တယ်လို့ပဲကျွန်တော်လည်းယုံကြည်တယ်အဲဒီတော့ကျွန်တော်သူပဲခွန်အားရတယ်ဒီအရာတော့ဒီညစာအတွက်ကိုလည်းကျွန်တော်ဆန်ချင်တယ်ကျွန်တော်ရတယ်ကျွန်တော်ရဲ့ယူပါယုံပေါ့နော်ကျွန်တော်ထားတယ်နော်ဒီလောက်ဆောင်တဲ့အခါမှာကျွန်တော်အားဖြင့်တော့မတတ်နိုင်ဘူးဒါပေမဲ့ကျွန်တော်ဒီ2020မှာကျွန်တော်ဒီ2020မှာတပိတော့နော်1000ပေါ့နော်ကျွန်တော်ယုံကြည်ခြင်းနဲ့ကျွန်တော်ဆုတောင်းထားတယ်ကျွန်တော်စက်ကတ်တယ်ကျွန်တော်ဆုတောင်းဆက်ကတာတပိတော့1000ရအောင်နော်1000ရအောင်ကျွန်တော်ဆုတောင်းထားတယ်ကျွန်တော်မဲလာဆက်ကတယ်ကျွန်တော်ရဆက်ကချင်းဒီပေါ့နော်မနေ့4နာရီကနေပြီးတော့မနေ့6နာရီအထိကျွန်တော်ဒါတော့ပုံမှန်ကျွန်တော်ဆုတောင်းဆက်ကတယ်နော်ဒီအတွက်အားဖြင့်ပေါ့ဒီအရာကိုလှုပ်ဆောင်တဲ့အရာမှာကျွန်တော်ဘာခံစားရလဲဆိုလို့ရှိရင်နော်ဘာခံစားရလဲဆိုလို့ရှိရင်ကျွန်တော်လှုပ်ဆောင်တဲ့အခါမှာနော်တာဝန်တစ်ခုမဟုတ်ဘဲနဲ့ဘုရားသခင်ရဲ့ဝင်တာတစ်ခုလို့ကျွန်တော်ခံစားရတယ်နော်ကျွန်တော်ညတိုင်းဆိုလို့ရှိရင်အဲ့ဒီနဲ့ကျွန်တော်စဉ်းစားတယ်ငါဘယ်လိုလုပ်ရမလဲငါတစ်ဖက်တွေကိုနော်ဒီလွတ်ဖော်ဆောင်ဘက်တွေကိုငါဘယ်လိုတိုက်တွန်းနှိုးဆော်ရမလဲဆိုပြီးတော့မှအများတန်းကျွန်တော်စိတ်ထဲမှာဖြစ်ပေါ်လာတဲ့အခါမှာနော်ကျွန်တော်ဒါတဲ့အဲ့တဲ့
ပြန်ထတယ်တတိယလို့ရှိတကယ်ချင်းနဲ့တတိယလို့ရှိဆက်တင်းတော့ခေါ်တယ်အဲ့ဒီမျိုးတော့လောက်ဆောင်ခဲ့တယ်ဒါကြောင့်လဲဆိုလို့ရှိရင်တတိတော့တောင်းကိုကျွန်တော်တောင်းတဲ့အခါမှာဘာကြောင့်ကျွန်တော်တောင်းလဲဆိုလို့ရှိရင်ကျွန်တော်ဘာလို့သွားပြီးတော့တတိယလဲဆိုတော့ဘုရားရှင်ကကျွန်တော်ဖွင့်ပြပေးတယ်နော်ပေတရုအားဖြင့်ပေါ့နော်ပေတရုကတရက်ထဲအားဖြင့်ပေါ့နော်ဘုရားသခင်ရဲ့တန်ရှင်တော်ဝိညာဉ်တော်တကူအားဖြင့်ဒီနေ့တရက်ထဲတဲ့ကိုလူ3000ကြောင်းလဲလာနိုင်တယ်အဲ့တော့ကျွန်တော်ကလည်းပဲအဲ့ဒီနော်တန်ရှင်တော်ဝိညာဉ်တော်တကူအားဖြင့်ကျွန်တော်လည်းပဲလူ1000ကတော့ဘုရားသခင်ကကျွန်တော်ကိုပေးမယ်လို့ကျွန်တော်အကျွမ်းမဲ့ယုံကြည်တယ်အားကြောင့်ဆိုတော့ကျွန်တော်ကိုယ်ွယ်တဲ့ဘုရားကလည်းပေတရုကိုယ်ွယ်တဲ့ဘုရားဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်ဘုရားသခင်ကလည်းပဲကျွန်တော်ကိုဒီတပိတော်1000ကျွန်တော်ကိုပေးမယ်ဆိုတာကျွန်တော်အကျွမ်းမဲ့ယုံကြည်တယ်ဆိုတာကိုကျွန်တော်တက်တည်ခံချင်ပါတယ်ကျွန်တော်အခုဆိုလို့ရှိရင်ကျွန်တော်နဲ့သူပါဝင်လာတဲ့သူတွေအများကြီးဖြစ်လာပါပြီနော်ကျွန်တော်ကိုဆိုရရတယ်ပဲကျွန်တော်တပည့်တရားလည်းအားပဲဝမ်းတာတယ်နော်ပြီးတော့ဝမ်းမြောက်စွာနဲ့သူတို့တွေကလည်းလှုပ်ဆောင်နေကြတယ်ခုဆိုချင်ဒီ line ပေါ်မှာလည်းချို့တော့50ရောက်တော့တက်လာနိုင်ပြီနော်ကျွန်တော်ဒီမနေ့အခုဆိုလို့ရှိရင်ကျွန်တော်မလုတ်တတ်တဲ့သူတွေတော့ကျွန်တော်ပါချိတ်ပေးတယ်ခုနငါဖီးပုတ်အားဖြင့်ပေါ့နော်ကျွန်တော်လက်ချော့ချိတ်ပေးတယ်အခုဆိုလို့ရှိရင်လည်းပဲနောက်ထပ်ပါဝင်မဲ့သူတွေကလည်းပဲအများကြီးဖြစ်ပေါ်လာတယ်တချို့တော့ဖုံးမရှိတဲ့သူတွေလည်းပဲဒီဖုံးဝယ်ဖို့ဒီတင်တန်းကိုတက်ချင်တယ်ဆိုပြီးတော့မှလည်းပဲကျွန်တော်တွေ့မြင်ရတဲ့အတွက်ကြောင့်မလဲအထူးပဲကျွန်တော်ဝမ်းမြောက်မိပါတယ်လို့နော်အဲကြောင့်ဒီနေ့ပါဝင်ကြတော့ဒီကျွန်တော်တို့ရဲ့လောက်ဖောင်ဆောင်ပေးအားလုံးကိုလည်းပဲအထူးကျွန်တော်ဆုတောင်းပေးတယ်ကျွန်တော်ကလည်းပဲအထူးဆုတောင်းပေးပါလို့ကျွန်တော်ဒီနေ့ဆုတောင်းချက်လေးတည်ချင်ပါတယ်ကျွန်တော်တို့ရဲ့လှုပ်ဆောင်ခြင်းဟာတကယ်ပဲဘုရားသခင်ရဲ့ခုပြီးတော့သာသနာအတွက်ဖြစ်တယ်ဆိုတာကိုလည်းနော်ကျွန်တော်တက်တည်ခံခြင်းနဲ့လို့ဒါပါပဲလို့ဆရာရှမွေးလာကိုသူပဲကျေးဇူးတင်ပါတယ်ကျွန်တော်နော်ဒီကြိုတင်ပြောထားတဲ့ဆရာနှစ်ပါးရှိပါတယ်နော်ဆရာနှစ်ပါးကပထမတယောက်ကတော့ဆရာအဆူဖြစ်ပါတယ်နောက်တစ်ယောက်ကတော့ဆရာဇော်လေးဖြစ်တယ်ဗောနော်အဲအောင်အရင်ဦးဆုံးဆရာအဆူကိုကျွန်တော်အချိန်ပေးပါတယ်ဗောနော်ဆရာအဆူကျေးဇူးပြု၍နော်ဒီထွက်လှုပ်ရှားမှုနဲ့ပတ်သက်ပြီးတော့မှနော်တက်တည်ခံပေးဖို့ရန်ကျွန်တော်ဖိတ်ခေါ်ပါတယ်ဗောနော်ဒီပြတဲ့ကျေးဇူးချီးမွမ်းပါတယ်ယနေ့အချိန်ထိအသက်ရှင်ခွင့်ပေးတဲ့ဒါတခင်ကျေးဇူးကိုချီးမွမ်းပါတယ်ယခုကဲ့သို့အသက်ရှင်ခွင့်ပေးပြီးတော့မှတက်တည်ခံခွင့်ပေးတဲ့အတွက်လည်းကျေးဇူးတင်တယ်ဒီနေ့ဒီအချိန်မှာတော့လောကီသားတွေကဝန်းနေပြီးတော့မှစိတ်ရှုပ်ထွေးနေတဲ့အချိန်မှာကျွန်တော်တို့ကောင်းကင်သားတွေကတော့ဝမ်းမြောက်ပြီးတော့မှတိတ်ကြွနေတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်အထူးသဖြင့်ကျွန်တော်တို့ဒီတွေ့အဖြစ်ကိုနော်အဲ့တော့တို့ဒီမှာရှိတဲ့ဘုရားသခင်ဒီကောက်ချင်းခံတဲ့ဘုရားသားသမီးကြောက်ချင်းဒီတိုင်းဒီနေ့ဝမ်းမြောက်စွာနဲ့ဒီတွဲမှာပါဝင်ပြီးတော့မှမိစ္ဆာရဖွဲ့ခြင်းအစီခံခြင်းကိုတွေ့လာတဲ့အတွက်ကြောင့်ဘုရားသခင်ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်အဲ့တော့ကျွန်တော်တို့ဒီအားလုံးဟာဘုရားသခင်ထံ၌အလုပ်လုပ်တဲ့သူချင်းတွေဖြစ်ပါတယ်အဲ့တော့အထူးသဖြင့်ကျွန်တော်အသက်တာကိုနည်းငယ်တက်တည်ခံခြင်းပါတယ်တော့ကျွန်တော်နာမည်ကအေဆိုးလို့ခေါ်ပါတယ်ကျွန်တော်တက်တာကတော့မွေးကလေးကခရစ်ယာန်မိဘနှစ်ပါးနေပြီးတော့မွေးပွားလာပါတယ်ဒါပေမဲ့ခရစ်ယာန်သားဖြစ်ပေမဲ့ခရစ်တော်နဲ့အဆက်မဖြစ်ခဲ့တဲ့အတက်တာမှာဘာတွေကြုံတွေ့နေရလဲဆိုတော့အမြဲတမ်းစိတ်ရှုပ်ထွေးတာတွေကြုံတွေ့နေရပါတယ်ဘုရားဘုန်းလည်းမထင်ရှားခဲ့ဘူးနေ့ပေါင်းများစွာမူကြီးသေးဝါရဲ့ကြေးကျွန်ဖြစ်နေအသက်ရှင်နေရခဲ့ပါတယ်ဒီလိုပဲတနေ့ပြီးတနေ့ဒီလိုပဲဘုရားသခင်နော်ဘုရားသခင်နဲ့အဆက်မဖြစ်ဘဲနဲ့ဟိုဖြစ်ခြင်းအဖြစ်လှုပ်ခြင်းလှုပ်သွားခြင်းသွားတဲ့အခါမှာနောက်ဆုံးတော့မျောလင့်စရာမရှိတော့တဲ့အခြေအနေရောက်သွားတာပေါ့လူသူတွေလည်းအဆက်အသွယ်မလုပ်တော့ဘူးမိသားစုတွေလည်းအဆက်အသွယ်မဖြစ်တော့ဘူးလေလွတ်နေတာပေါ့နော်နောက်ဆုံးပြောမယ်ဆိုရင်တော့ငါပြတ်နေတဲ့ချိန်ထိရောက်သွားတာပေါ့နော်ဒီရန်ကုန်မြို့ကြီးထဲမှာဟိုနေရာရောက်လိုက်ဒီနေရာရောက်လိုက်အဲ့ဒါလိုပဲပေါ့နော်ဒါပေမဲ့နောက်ဆုံးသောအချိန်မှာဘုရားအသက်ရှင်တဲ့ဘုရားကိုမိစမ်းကိုယ်တိုင်မိစမ်းကြည့်တာပေါ့လေငငယ်ကလေးကတော့ကြားခဲ့ပါတယ်ဒါပေမဲ့အင်မတန်မှအခက်အခဲကြုံတွေ့နေရတဲ့အခါမှာဘုရားသခင်ကိုခေါ်တဲ့အခါမှာတကယ်ပဲဘုရားသခင်ကအသက်ရှင်တဲ့ဘုရားသခင်ဖြစ်တယ်ဘုရားသခင်ကဒီနေ့ပြန်ပြီးတော့မှရွေးကောက်တယ်ဆိုတာတွေ့ရတယ်
အဲ့တော့ကျွန်တော်အနေအဖြစ်အမှန်တရားပြည်တယ်နဲ့တိုင်းမယ်ဆိုရင်ကျွန်တော်ဟာကြွယ်တည်ချင်းလေးရနိုင်ကြအကြောင်းမရှိသလိုယခုကဲ့သို့ဘုရားရှင်ရဲ့အမှုတော်မှာလည်းပါဝင်ဆက်ကစရာအကြောင်းလုံးဝမရှိပါဘူး။ဘာလို့ကျွန်တော်ဟာအင်ပဒံမှဆွန်သွမ်းတဲ့လူတစ်ယောက်ဖြစ်တယ်။ကောင်းကွက်ဆိုတာတကွက်ကိုမှဒီတွေ့ကြောင်းဒီနေ့ကျွန်တော်ဟာကျေးဇူးတော်တက်တာဖြစ်ပါတယ်။အထူးသဖြင့်ဒီမှာဥဆောင်လျက်ရှိသောဒီဆရာကျိုးရဆိုရင်ဒါကျွန်တော်ငယ်ကလေးကဆက်ရှိနေကလေးကကျွန်တော် follower လုပ်ခဲ့တဲ့ဆရာပါသူကြိုးစားလုပ်ခဲ့တယ်မြေတာပြရတယ်ဒါမှမပြောင်းလဲပါဘူးကျွန်တော်လှုပ်ချင်တိုင်းလုပ်နေတာနော်လှုပ်ချင်တိုင်းလုပ်ဒါမှတဖြည်းဖြည်းနဲ့ဆူတောင်းတော့တွေ့တော့ဆူတောင်းမှာပါကျော်မိသားစုတွေလည်းဆူတောင်းတာလည်းပါမှာပေါ့လေအဲ့ဒီတဖြည်းဖြည်းနဲ့နော်နောက်ဆုံးတော့ဘုရားသခင်တုံတင်တော်မူခြင်းအဖြစ်တောင်းလဲလာတယ်တောင်းလဲလာပြီးတဲ့နောက်မှာတနေရာပြီးတနေရာပေါ့နော်ဒီမြန်မာပြည်မှာရှိတဲ့နေရာတော်များကိုသွားရောက်ပြီးတော့မှအခြေခံခဲ့တယ်အဲဝင်ကလေးဟောပြောငါတက်တဲ့ခံခဲ့တယ်ဒီရန်ကုန်မြို့ထဲမှာလည်းဟိုတထားပေါ်မှာပြုတ်ပိုက်ထားပေါ်မှာလိုက်ပြီးတော့မှဝေသားတွေပါတယ်အဲလိုတပြေးပြေးနဲ့ဝေနဲ့လောက်ရင်းနဲ့တော့ဘုရားသခင်ကကျေးဇူးတော်ကြောင့်ပို့ပြီးတော့လှုပ်ဆောင်နိုင်တော့အခွင့်ကိုရရှိတယ်အဲ့တော့ကျွန်တော်ပထမဆုံးသာသနာကတော့ဒီမော်ဘီတိုက်ကြီးပေါ့နော်တော်ရဒီဆိုတဲ့ဓမိတ်ရွာဘက်မှာအဲမှာစလုပ်တယ်အဲ့ဒီမှာတနေ့လုပ်ခဲ့တယ်တနေ့ပြီးနောက်တစ်ခါဘိုးအေယာဝတီတိုင်းပဲရောက်သွားပါတော့အေယာဝတီတိုင်းပဲရောက်သွားတယ်နောက်တစ်ခါတနေ့သာဒီတိုင်းတဝယ်ပဲရောက်သွားတယ်နောက်တစ်ခါဒီရန်ကုန်မြို့ပြန်တက်လာတယ်တနေရာပြီးတနေရာပေါ့တနေရာအဲ့လိုသွားတာပေါ့နော်သွားလာတဲ့အခါမှာကျော်ဆုတောင်းတယ်ဘုရားခင်ကျော်ဘယ်လိုလုပ်အောင်လဲအဲ့ဒီချိန်မှာကျော် guide လုပ်ပြီးလူနေအားဖြင့်ကျော် guide လုပ်ပေးမဲ့လူဘူးမှမရှိဘူးကျွန်တော်နေအားဖြင့်လူရတဲ့ကျော်လက်ခံနိုင်ကြအကြောင်းဘာတစ်ခုမှမရှိဘူးအဲ့ဒီချိန်မှာကျွန်တော်အရင်တော့တိခဲ့တဲ့အတိအကျွမ်းမိတ်ဆွေနေလေကိုကတကယ်အမှန်တကယ်ကြောင်းလဲလာခဲ့ပြီးတဲ့လူတွေကမယုံကြဘူးပေါ့ဒါပေမဲ့အဲ့ချိန်မှာဘုရားသခင်ကကြောက်ပြောပါတယ်ဘူးမှမင်းကိုလက်မခံပေမဲ့ဘူးမှမင်းကိုမယုံပေမဲ့မင်းကိုယုံကြည်တယ်မင်းကိုလက်ခံတယ်အဲ့စကားတစ်ခုနဲ့ဒီနေ့ဒီချိန်ထိဒါခင်ကကျွန်တော်ကိုပြန်ခေါ်ပြီးတော့မှအသုံးပြုတာတွေ့ရပါတယ်အဲ့လိုအသုံးပြုခြင်းအပြင်ကျွန်တော်ဒဝယ်ဘက်မှာဆိုရင်အင်မတန်မှခက်ခဲတဲ့ပြောင်းလဲဖို့ပြန်ခက်ခဲတဲ့ဒီနတ်ဆရာအထက်လန်းဆရာတွေလည်းပြောင်းလဲလာတယ်နော်နတ်သားမိသားစုတွေလည်းပြောင်းလဲလာဆိုတာတွေ့ရတယ်တဖြည်းဖြည်းပေါ့နော်အဲ့တော့အခုချိန်မှာကျွန်တော်ကဒီရန်ကုန်မန္တလေးအမြန်လမ်းဘက်မှာ92မိုင်ပေါ့92မိုင်မှာရှိတဲ့အဲ့နေရာလေးမှာသွားရောက်ပြီးတော့မှသိခံနေပါတယ်အခုပြထားတဲ့ပုံလေးကဒါ92မိုင်ပါပေါ့နော်92မိုင်ကပုံကလေးတွေပေါ့ဒါကမယုံကြည်သူတွေကနေပြီးတော့မှပြောင်းလဲလာတဲ့မိသားစုတွေဝင်နေဖြစ်တာပေါ့လေအဲ့တော့အဲ့ဒီမှာသွားတဲ့အခါမှာသူတို့ကိုဟောပြောငါတက်တဲ့ခံပြီးတဲ့အခါမှာဘာအခက်အခဲတွေရှိလဲဆိုတဲ့အခါမှာများသောအားဖြင့်စာမတတ်ကြဘူးစာလည်းမဖတ်တတ်ဘူးစကားတော့နားလေတာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီယုံကြည်သူအတိုက်ယုံလေးတစ်ခုဖြစ်လာတဲ့အခါမှာကဲတချင်းလို့ရောက်ပြီးတော့မှတမန်တရားတွေကိုဖျားခင်လို့ရှိတယ်ဆိုတဲ့အခါမှာအဲ့တော့သူတို့လည်းတစ်ဖက်ကနေပြီးတော့မှကျန်းလာမှာနောက်ပတ်တော့မကဘူးပေါ့နော်ဒီစာပါတင်မေးရတာပေါ့နော်သူတို့အခုတဖြည်းဖြည်းစာတွေလည်းတက်လာပြီကျန်းစာလည်းဖတ်တတ်လာပြီနော်အဲ့ဒီထဲမှာသူတို့တွေတပတ်ကို2ကြိမ်3ကြိမ်သူတို့ရဲ့အင်းဝေလေးထွက်တယ်အနီးနားအပေါင်းကြီးရှိရမယုံကြည်သူရွာတွေမှာလိုက်ပြီးတော့ဟောပြောနေတာတက်တဲ့ခံတယ်ဆိုတာတွေ့ရတယ်ဘာလဲဆိုတော့သူတို့တွေကအမြဲတမ်းကျွန်တော်ပြောတယ်လေကျွန်တော်တို့အားလုံးကဘုရားသခင်ဈေးကောက်ထားတဲ့သူတွေဖြစ်တယ်ဘုရားသခင်သက်သေဖြစ်ဖို့ရန်အတွက်ယနေ့ဘုရားသခင်ရွေးရှင်းခံတဲ့သူတွေဖြစ်တယ်အဲ့တော့ကျွန်တော်တို့တွေကတော်လို့တက်လို့ဖြောင်းမလို့စုံလင်လို့ဘုရားကရွေးတာမဟုတ်ဘူးဒီကျွန်တော်တို့တွေကနောက်ချီးပုံတွေကမြေမုံတွေကဘုရားသခင်ကကျွန်တော်တို့ကို
နော်တနာချင်းကင်းတာတဲ့ရောက်လာတဲ့ကျွန်တော်တို့ကိုရွေးချင်းခံတဲ့သူတွေဖြစ်တယ်အဲ့ဒီလူကြောင့်ဒီနေ့ကျွန်တော်တို့ဒီမှာရှိတဲ့ဒီကားရဲ့အသင်းတော်မှာရှိတဲ့အဲ့လူတွေအားလုံးဟာကျေးဇူးတော်ကိုတည်တော်စိတ်နဲ့အဲ့ရမကျန်ရှိတဲ့နေရာမှာသွားလေရမှာဘုရားခင်ဘုန်းတော်ဖိုးလို့ငါဆက်ကစိတ်ခံကြရအောင်လို့ကျွန်တော်ဒီနေ့ကျွန်တော်တို့အသင်းတော်မှာကျွန်တော်တို့အမြဲတမ်းဟိုသုံးသင်မှာဒီအတွက်ကြောင့်လည်းဒီနေ့ကျွန်တော်တို့အသင်းတော်မှာဆိုရင်အခု COVID-19 ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ခဏလေးတော့ပြည့်ထားတာပေါ့နော်ယောဂမဖြစ်တဲ့အချိန်မှာတော့ကျွန်တော်တို့အပတ်တိုင်းပေါ့နော်အပတ်တိုင်းကျွန်တော်တို့ထွက်တယ်ကျွန်တော်တို့တက်သိခံတယ်ဟောပြောဝင်ကတက်သိခံတာပေါ့နော်အဲကြောင့်ဒီနေ့ကျွန်တော်တို့တက်နိုင်ချင်းကျွန်တော်တို့ဖြစ်နိုင်ချင်းနဲ့ကျွန်တော်တို့သွားတာတခုမှမရှိဘူးကျွန်တော်တော်ချင်းတက်ချင်းနဲ့ကျွန်တော်တို့သွားတာတခုမှမရှိဘူးဖျားခင်တက်နိုင်ချင်းဖျားခင်ဖြစ်နိုင်ချင်းဖျားခင်ရဲ့ခွန်အားစွာနဲ့ကျွန်တော်တို့ကခရစ်တော်အားရတဲ့ဖြောင့်မခြင်းကိုကိုးစားပြီးတော့မှဒီနေ့ကျွန်တော်တို့ကအစီအခံနေခြင်းဖြစ်ပါတယ်ဒီနေ့လေဒီကနေ့မှာလည်းအဲ့လိုပေါ့နော်ပြောင်းလဲလာတဲ့လူရှိတယ်နေချင်းမင်္ဂလာခံရတဲ့လူလည်းရှိတယ်ဒီနေ့မှာလည်းပဲခံယူမဲ့လူလည်းရှိပါတယ်မယုံကြည်သူကနေပြောင်းလဲလာတဲ့လူတွေရှိပါတယ်လို့အဲ့တော့ဖျားခင်ကျေးဇူးချီးမွမ်းပါတယ်အဲ့တော့ဒီနေ့ကျွန်တော်ယုံကြည်သူတိုင်းဟာရှင်ဘောလို့ပြောသလိုပဲငါတက်ရှင်ပြရမှာခရစ်တော်ဖြစ်၏တဲ့အဲ့တော့ကျွန်တော်တို့အသက်ရှင်တဲ့အခါမှာခရစ်တော်မဖြစ်ဘူးဆိုရင်ဘာအကျိုးမှကျွန်တော်တို့ခံစားရမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကနော်အကျိုးအသက်ရှင်တဲ့အကျိုးကိုကျွန်တော်တို့ခံစားဖို့ရန်အတွက်ကျွန်တော်တို့ကအသက်ရှင်တဲ့အရာမှာခရစ်တော်ဖို့ဖြစ်ပါတယ်အရင်တော့ကကျွန်တော်ဒီအသက်ရှင်တဲ့အခါမှာခရစ်တော်မဖြစ်တဲ့အခါမှာဘုရားဘုန်းလည်းမထင်ရှားဘူးဘုရားဘုန်းရှုပ်ချကြလည်းဖြစ်တယ်အသက်တာလည်းအချိန်လုံးပဲခက်ခဲနေတယ်စင်းရဲနေတယ်ပင်ပန်းနေတယ်ပေါ့နော်ဒါပေမဲ့ဘုရားအသက်ရှင်တဲ့အခါမှာခရစ်တော်ဖြစ်လာတဲ့အခါမှာယနေ့ဘုရားသခင်ကအလုံးပြုပြီးတော့မှအတိတ်ပဲရှိသောအသက်တာနဲ့နော်တက်ကအဲ့တော့အခရစ်ဘုရားသခင်ပေးတဲ့အတွက်ကျေးဇူးချီးမွမ်းပါတယ်အဲ့တော့ဒီနေရာမှာရောက်ရှိလာတဲ့ညီကိုမောင်နှမအားလုံးဒီလေကျွန်တော်ခွန်အားပေးခြင်းပါတယ်ကျွန်တော်တို့အားလုံးဟာဘုရားခင်ရွေးကောက်ခြင်းခံတဲ့သူတွေဖြစ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ဟာတော်လို့တက်လို့တော့မဟုတ်ဘူးကျွန်တော်တို့စုံလင်လို့တော့မဟုတ်ဘူးဘုရားခင်ဤကျေးဇူးတော်အားဖြင့်သာကျွန်တော်တို့ဖြစ်နေသည့်အတိုင်းဖြစ်နေရခြင်းဖြစ်တယ်အဲဒါကြောင့်ဒီနေ့ကျွန်တော်တို့ကကျေးဇူးတော်ကိုသိသောစိတ်နဲ့ဒီဘုရားသခင်ရဲ့မဟာစီခိုင်းမှုမှာရှိသည့်နေရာလေးမှာတနေရာမှာနော်ချစ်သောစိတ်နဲ့ဘုရားသခင်ဘုန်းတော်ဖိုးလုံးကအတူတကွဆက်လက်ပြီးတော့မှယေရှုခရစ်နှင့်ရဲ့တိုင်အောင်ဆက်ကအစီခံကြပါစို့လို့အနေငယ်ခွန်အားပေးပြီးတော့မှသက်တည်ခံပါတယ်ရောက်စီတိုင်းကိုဖျားရှင်ကောင်းပေးပါစေအာမင်ဆရာဆိုကျေးဇူးတင်တယ်အခုဆက်လက်ပြီးတော့မှကျွန်တော်ဖိတ်ခေါ်ထားတဲ့နောက်တစ်ယောက်ပေါ့နော်သက်တည်ခံပေးမဲ့သူကတော့ဆရာစလိုင်းဇော်လေးပဲဖြစ်ပါတယ်ဆရာစလိုင်းဇော်လေးကိုယေရှုနာမ၌ဖိတ်ခေါ်ပါတယ်ယေရှုနာမ၌မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်တသက်ခံပြီးတကယ်ဘုရားသခင်ကိုလည်းအထူးကျေးဇူးတင်တယ်ကျွန်တော်တသက်ခံဖို့အတွက်ကိုအခွင့်ပေးတဲ့အရာမှာဖွင့်ပြခြင်းခံရတဲ့အရာဖော်ပြခြင်းခံရတဲ့အရာတွေပေါ်မှာလည်းဘုရားရှင်ကိုကျေးဇူးတော်ချီးမွမ်းတဲ့ပထမဦးဆုံးဒီနိုင်ငံတော်တာနာလှုပ်ရှားမှုတင်တန်းဆက်တဲ့ကြရာကျွန်တော်မှာဘုရားရှင်ကဓမ္မနှိုးဆော်မှုတွေတွန်းပို့မှုတွေခံတဲ့အရာပေါ်မှာကိုပြမတိုင်ခင်တော့ဆိုရင်ကျွန်တော်ဒီအေယာဝတီတိုင်းမကွေးတိုင်းပဲခူးတိုင်းရန်ကုန်တိုင်းဒီရှိတဲ့နယ်တွေမှာလိုက်လာပြီးတော့မှကျွန်တော်ဒီနိုင်ငံတော်ဒါနာလှုပ်ရှားမှုကြီးကိုကျွန်တော်စတင်ပြီးတော့မှဘုရားသခင်ရဲ့ဖွင့်ပြခြင်းစေခိုင်းခြင်းအရာပေါ်မှာလက်တွေ့လှုပ်ဆောင်ဝင်ကိုရပါတယ်နောက်ပိုင်းမှာကိုဗစ်ကာလဖြစ်လာတဲ့အခါမှာဆရာ online meeting အဖြစ်ဒီထွဲ project ကိုတစ်ခါပြန်ပြီးတော့မှလုပ်တဲ့အခါမှာဒီအဖြစ်ကျွန်တော်အနေနဲ့အသက်ကြီးနေတော့နည်းနည်းစိတ်ပါဝင်စားမှုမရှိဘူးလက်တွေ့ပဲလိုက်လှုပ်ချင်တဲ့ဆန္ဒမျိုးတွေရှိလာတဲ့အခါမှာဒီအဖြစ်ဆရာကျွန်တော်တွန်းပို့တယ်တွန်းအားပေးတဲ့အရာမှာကျွန်တော်မျက်စိကလည်းမကောင်းဘူးဆိုတော့ဒီဖုန်းနည်းပညာ IT နည်းပညာတွေကိုကျွန်တော်သားသမီးတွေအားဖြင့်ဆရာနဲ့တွေ့ပြီးတော့မှပြန်ပြီးတော့မှသင်ယူရတယ်သင်ယူရတဲ့အခါမှာဒီဟာတွေကဘုရားသခင်ရဲ့ကျေးဇူးတော်အားဖြင့်တကယ်ပဲလက်တွေ့ဖုန်း tablet အားဖြင့်ကျွန်တော်
online အပြင်ကျွန်တော် Messenger group ဖွဲ့တယ်နောက်တစ်ခါကျတော့ကျွန်တော် tab ဒီ အောင်ပြောက်သွားပြီဗျာ ဆက် ဆရာကြီးမကြောက်ဆရာကြီး ဆက်စော်လေးမိုက်ပြန်ဖွင့်ပေးပါဦးနော်ဆက်စော်လေး ဟုတ်ကဲ့ အတန်းကြာ ဟုတ်ကဲ့ ကျန်တဲ့သူတွေကျေးဇူးပြုမိုက်ပိတ်ထားပေးပါနော်ဟုတ်ကဲ့ဆရာစော်လေးဆက်ပြောပါ ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီထွဲ project အတိုင်းကိုကျွန်တော်ဒီ covid ကာလမှာလည်းဒီဖုန်း tablet နဲ့ကျွန်တော် IT နည်းပညာတွေကိုသင်ယူပြီးတော့မှအတွေ့နဲ့ကျွန်တော်လက်တွေ့လှုပ်ဆောင်ပေးဘုရားသခင်ကပေးတယ်ဒီထွဲအဖွဲ့ဝင်တွေလည်းဘုရားသခင်ကပို့ဆောင်ပေးတယ်ပို့ဆောင်ပေးတဲ့အရာတွေမှာလည်းတကယ်ပဲကျွန်တော်ကလက်တွေ့လှုပ်ဆောင်ဖို့အတွက်ကိုဘုရားသခင်ကဒီဆရာဂျိုးအဖြစ်ကျွန်တော်ကိုတွန်းအားပေးတယ်ခွင့်ပြခြင်းခံရတယ်ခံတဲ့အရာမှာလည်းငါအသက်ကြီးပြီခုချိန်မှမလုပ်ရင်မဖြစ်ဘူးဆိုတဲ့စိတ်နဲ့ကျွန်တော်လက်တွေ့လှုပ်ဆောင်တဲ့အရာမှာတကယ်ပဲဒီထွက်အပေါ်တွေလည်းအောဘလောက်တဲ့နမိတ်လက္ခဏာတွေကျွန်တော်ရရှိခဲ့တယ်ဘုရားသခင်ကပို့ဆောင်ပေးတယ်မင်္ဂလာသားတွေလည်းဘုရားသခင်ကပို့ဆောင်ပေးတယ်ဒီပထမလိုင်းဒုတိယမျိုးဆက်ပထမမျိုးဆက်တတိယမျိုးဆက်ဒီဘုရားသခင်ကပြီးစင်ပေးတာကိုကျွန်တော်လက်တွေ့ခံစားခြင်းဖြစ်တယ်အဲဒီပေါ်မှာတကယ်ဆူတောင်းခြင်းတကူနှုတ်ကပတ်တော်တကူတန်ရှင်တော်ဝိညာဉ်တော်တကူအပြင်တာလှုပ်ဆောင်နိုင်ခြင်းဖြစ်တယ်ငါဆိုတဲ့ငါပြောတတ်လို့ဟောတတ်လို့ငါသွားလို့လှုပ်လို့ဆိုတဲ့အရာတိုင်းမဟုတ်ဘဲနဲ့ဒီတကူသုံးမျိုးကိုအခြေခံပြီးမှလှုပ်ဆောင်တဲ့အရာမှာတကယ်ပဲဘုရားသခင်အောဘလောက်တဲ့တကူနမိတ်လက္ခဏာတွေတွေ့ရတယ်ကိုဗစ်ကာလမှာစပြီးတော့မှလှုပ်တဲ့ကမှာပထမပိုင်းမှာအားမရဘူးနောက်ပိုင်းကျမှဒီဟာပို့ပြီးတော့မှ online အဖြစ်ပို့ပြီးမှပြန်ပွားတယ်လို့ရတယ်ဆိုတဲ့အရာလေးကိုသိရှိရတဲ့အခါမှာဘုရားသခင်ကတခါထပ်ပြီးတော့မှကျွန်တော်ကိုနှုတ်ကပတ်တော်အဖြစ်ဖွင့်ပြတဲ့အရာမှာဒီနှုတ်ကပတ်တော်အဖြစ်လည်းပြန်ပြီးတော့မှကျွန်တော်တကယ်ပဲခွန်အားအတိတ်တပံရပြီးတော့မှမဿဲ24မှာဆိုလူမျိုးအပေါင်းတို့အားတက်တည်ဖြစ်မြည်ကြောင်းနိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုလောကီနိုင်ငံအရာရာရှိသည်များတို့၌ဟောရလိမ့်မည်တို့ပြီးမှအဆုံးဖြစ်လိမ့်မည်ဆိုတော့ပေါ်ပြထားခြင်းအရာမှာနှုတ်ကပတ်တော်အဖြစ်ကျွန်တော်ကိုဒီ online အဖြစ်နိုင်ငံအရာရာမှာဧဝံဂေလိတရားပြန့်နှံ့မှာပါလားခုနမိတ်လက္ခဏာတွေဖြစ်လာပြီးဆရာမတွေက online နေပြောချီဆောင်ခြင်းတွေဒုတိယအကြောင်းတွေပြောတဲ့အခါမှာနောက်ဆုံးမှာဒီဧဝံဂေလိတရားသူ့ရဲ့ဧဝံဂေလိတရားနိုင်ငံအရာရာမှာပြန့်နှံ့မှပြည့်စုံမယ်အဆုံးဖြစ်မယ်ဆိုတဲ့အရာကိုဒီနှုတ်ကပတ်တော်အပြည့်ဖွင့်ပြခြင်းခါနာမှာကျွန်တော်တာ၍လက်တွေ့လှုပ်ဆောင်ဖို့အတွက်တွန်းအားရပါတယ်အဆုံးဖြစ်ဖို့ဟာငါမှတာဝန်ရှိပါလားငါလည်းဒီထွဲ project ထဲမှာတကယ်လက်တွေ့လှုပ်ဆောင်မှာပါလားဆိုတဲ့အရာဒီနှုတ်ကပတ်တော်အပြည့်အဆုံးဖြစ်မဲ့အရာကိုဧဝံဂေလိတရားအပြည့်တာအဆုံးဖြစ်မဲ့ဆိုတဲ့အရာကိုကျွန်တော်ဖွင့်ပြခြင်းခါရတယ်ဒီဟာအပြည့်ကိုဗစ်ကာလပထမလိုင်းနဲ့ဒုတိယလိုင်းစကြားမှာဘာဖြစ်လဲဆိုတော့ဒီပထမလိုင်းနဲ့ဒုတိယစကြားမှာဒီနယ်တွေကိုသွားလို့ရတယ်အဝေးပြေးကားတွေဖွင့်တယ်နောက်တစ်ခါကျတော့ဒီသွားလာမဲ့လှုပ်ဆောင်မဲ့အရာတွေကိုဒီအယောက်30ခန့်ကျွန်တော်စုယုံခွင့်ရတယ်ဆိုတဲ့အရာလေးကိုအခုဓာတ်ပုံလေးတွေပြတဲ့အတိုင်းဒါလေးတွေကိုကျွန်တော်လှုပ်ဆောင်ခွင့်ရတယ်လှုပ်ဆောင်တဲ့အရာမှာဘုရားသခင်ကတကယ်ပဲမင်္ဂလာသားတွေရောဒီထွဲအဖွဲ့တွေရောပို့ဆောင်ပေးတဲ့အရာမှာတကယ်ပဲအောဘလောက်တော့အရာကိုတွေ့မြင်ရတယ်ကိုတော့အနုလက္ခဏာဖြစ်နေတဲ့အရာကိုဘုရားတကယ်တတ်နိုင်ပါလားဘုရားတကယ်ဘုရားရဲ့နှုတ်ကပတ်တော်တကူဆူတောင်းခြင်းတကူတန်ရှင်းတဲ့ဝိညာဉ်တော်တကူအားဖြင့်တကယ်ဘုရားသခင်ကလှုပ်ဆောင်နေပါလားဆိုတဲ့အရာမှာလက်တွေ့ရတဲ့အခါမှာထပ်မှန်ပြီးတော့မှခွန်အားရတယ်အနုလက္ခဏာဖြစ်တဲ့အရာတွေကိုပြန်ပြီးတော့မှအတိတ်တဖန်ခွန်အားရတယ်ဒီအမျိုးအခါမှာကျွန်တော်ပြန်ပြီးတော့မှပဲခူးတိုင်းတို့မကွေးတိုင်းတို့ဘက်ကိုကျွန်တော်လက်တွေ့သွားတဲ့အခါမှာကျွန်တော်ဂျိုးစီမှာဒီရုပ်ရှင်ကြောပွေရုပ်ရှင်လေးလည်းကျွန်တော်ထုတ်ထားတဲ့အခါမှာဒီဟာလေးနဲ့တော့ကျွန်တော်ပကောင်းနယ်ဘက်ကိုသွားတယ်ကိုတိုင်းအဲ့ကြောပွေကလေးလွယ်ပြီးတော့မှကျွန်တော်ရုပ်ရှင်လည်းပြတယ်နောက်တစ်ခါဒီဖုန်းနည်းပညာလေးနဲ့တင်ကြားထားတဲ့အရာလေးတွေလည်းလက်တွေ့ပုံလေးတွေနောက်ကဗီဒီယို short ဗီဒီယိုဖိုင်လေးတွေနောက်ကတင်ကြားမှု
မျိုးနဲ့ကျွန်တော်တို့မျိုးပြတဲ့ကမှာစိတ်ပါဝင်စားမှုရှိပြန်မှာတကယ်ပဲလက်တွေ့မင်္ဂလာသားတွေကိုလည်းရရှိတယ်ဒီထွက်အပေါ်တွေကိုလည်းအော့ဘလောက်တဲ့အရာတွေကိုရရှိသွားတယ်ဆိုတဲ့ဟာကိုတွေ့ရပါတယ်ဒီအားဖြင့်လည်းအခုကျွန်တော်ထပ်မံပြီးတော့မှဒီထွက်အပေါ်တွေမှာခုဆိုရင်ကျွန်တော်ဒီထွက်1ဒီထွက်2ဒီထွက်3ဆိုပြီးတော့မှဘယ်ချိန်ကြာခုကနေပြီးတော့ကျွန်တော်လှုပ်ဆောင်နေရတယ်လူတွေများလုံးလို့မဆန်းလို့ဒီအခွက်3ဘွက်အထိကိုကျွန်တော်ပြန်ပြတ်မှဖွဲ့ပြီးတော့မှကျွန်တော်လှုပ်ဆောင်တယ်ဒီຢာမှာလည်းခုနဆရာရှင်မွေလာတက်တက်ခံသွားလို့ပဲဆရာရှင်မွေလာလူမျိုးဒီမဝင်နိုင်တဲ့ line ထဲမှာဝင်မိတဲ့သူတွေလည်းတခါပြန်ပြီးတော့ကျွန်တော်ဒီနိုင်ငံတော်တာနာလှုပ်ရှားမှုနိုင်ငံတော်တည်ထောင်ပါစေတော့အလိုတော်ပြည့်စုံပါစေတော့ဆိုတဲ့ဖျားသခင်ရဲ့အလိုတော်ပြည့်စုံဖို့အတွက်ဖျားသခင်ရဲ့နှလုံးသားကိုသိဖို့ရည်ကြီးတယ်ဖျားသခင်ရဲ့နှလုံးသားကိုသိပြီးတော့မှဖျားသခင်ရဲ့နှလုံးသားကိုရရှိမှသာလေတကယ်ပဲဖျားသခင်ရဲ့တွန်းအားပို့မှုဖျားသခင်တန်ရှင်တော်ဝိညာဉ်တော်ဖွင့်ပြခြင်းအရာကိုလက်တွေ့အကောင့်ထဲပေါ်သွားနိုင်တယ်ဆိုတဲ့အရာကိုကျွန်တော်မှကိုယ်တိုင်ခံစားရတဲ့အမှာဒီတွဲဓမ္မမိတ်ဆွေတွေလည်းခံစားနိုင်အောင်ပြန်ပြီးတော့ကျွန်တော်အချိန်ကုန်ခံပြီးတော့မှသူတို့ကို Messenger နဲ့ပြန်ပြီးတော့မှဒီသင်ခန်းစာလေးတွေလက်တွေ့ပြတယ်ပြပြီးတော့မှကျွန်တော်သူတို့ကိုပြန်ပြီးတော့ဆွေးနွေးခြင်းလုပ်တယ်ဆိုတဲ့အရာကိုဘုရားသခင်ကဖုံးပြခြင်းကားနဲ့ဒါကြောင့်လို့ဒီဖုံးနီးပညာ tablet နီးပညာတွေဟာတကယ်အသုံးချပြီဆိုတကယ်အသုံးဝင်မှလားဆိုတဲ့အရာကိုကိုကအမြဲတမ်းလှုပ်ချင်တဲ့ဆန္ဒကိုတန်ရှင်တော်ဝိညာဉ်တော်အပြည့်ဖွင့်ပြခြင်းအမြဲတမ်းခံနေရတဲ့အရာမှာကျွန်တော်ဆိုရင်အခုတင်းနှင်းလာနေ့တစ်ဖွဲ့ကြာရင်းနေ့တစ်ဖွဲ့ခုက3ဖွဲ့ဖြစ်လာတော့ဆိုတော့နောက်တစ်ဖွဲ့ကိုလည်းကျွန်တော်ရက်ရွေးပြီးတော့မှသူတို့နဲ့ချင်းရမှာဖြစ်ပါတယ်ဒီຢာတွေကဘာလဲဆိုတော့ကိုလှုပ်တတ်လို့ကိုလှုပ်နိုင်လို့ငါတော်လို့ငါပြောရဆိုတော့လို့မဟုတ်ဘူးဒါခုနတကူ3မျိုးအပြည့်စူတောင်းခြင်းတကူနှုတ်ကပတ်တော်တကူတန်ရှင်တော်ဝိညာဉ်ကိုအပြည့်နာဒါလှုပ်ဆောင်နိုင်တယ်ဆိုတဲ့အရာကိုကျွန်တော်တက်တိခါမြစ်ဖြစ်တယ်ကျွန်တော်ကတော့အခုလက်တွေ့လက်ကူမျိုးနဲ့ဒီငါးစုတော်အောက်ကြရင်မှာဒါနာခွင့်ဖြစ်ပါတယ်ကျွန်တော်ဒါနာခွင့်အဲ့မှာဒါနာပြုတ်နေပါတယ်ဒီမှာလည်းကျွန်တော်လှုပ်ဆောင်တဲ့အရာမှာတကယ်ပဲမယုံကြည်သူတွေကိုဘုရားသခင်ပို့ဆောင်ပေးတယ်ပို့ဆောင်ပေးတဲ့အရာမှာဒီနီးပညာတွေကိုဖုံးကကျွန်တော်တို့ကျမ်းစာဥအမှုတော်ဆောင်တိုင်းကနေရာတိုင်းမှာမပါကြဘူးညာသောအားဖြင့်ဒီဖုံးကနေရာတိုင်းမှာအမှုတော်ဆောင်ပဲဖြစ်နေရာတိုင်းမှာဒီဖုံးကပါတယ်ပါတဲ့ကမှဒီဖုံးပါတဲ့ချက်နဲ့ဖုံးမှာတင်ရတဲ့နီးပညာတွေအားဖြင့်ကျွန်တော်တို့ကအများတိုင်းပြောလို့ရတယ်နော်ဟာကျမ်းစာအုပ်မပါလို့ဟာသင်္ကန်းစာမပါလို့နောက်မှပဲဆိုတဲ့ပုံစံမျိုးမဟုတ်ဘူးဖုံးပါတဲ့အတွက်ဒီဖုံးနဲ့တန်းပြီးတော့မှလက်တွေ့အသုံးချခွင့်ရတဲ့အရာမှာတကယ်ပဲဘုရားသခင်ကစီကနေမင်္ဂလာသားတွေဝိညာဉ်သစ်တွေရရှိတယ်ဆိုတဲ့အရာလေးကိုဘုရားကောင်းမြတ်ခြင်းအကြောင်းလေးကိုတက်တိတ်ခံရဖြစ်ပါတယ်အယောက်စီတိုင်းဘုရားရှင်ထာမအတိတ်တပံကောင်းကြီးများများခံစားရရှိကြပါစေအာမင်အာမင်အဲဆိုလေးကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ခုနသက်သေခံချက်တွေကြားသွားတာပေါ့နော်အဲ့လိုလှုပ်ဆောင်တဲ့အခါမှာကျွန်တော်တို့ကတော့တုံညပဲနော်ဘာမှမဟုတ်တဲ့သူတွေဖြစ်တယ်ဒါပေမဲ့လည်းသခင်ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ကိုဘုရားကရွေးလို့ကယ်တင်တဲ့အခါမှာနော်တန်ရှင်သောဝိညာဉ်တော်ဟာကျွန်တော်တို့ထဲမှာကျင်းဝတ်လာတယ်ဒီခါမှာဘုရားကိုချစ်ပြီးဘုရားခင်ကိုနာခံတဲ့ညီသူမဆိုရဲ့အသက်တာထဲမှာဘုရားကအံ့ဩဖွယ်အသုံးပြုတယ်အံ့ဩဖွယ်အလုပ်လုပ်ပါတယ်အရေးကြီးတာကကျွန်တော်တို့ကဘုရားမြတ်တာကိုသိပြီးနော်ဘုရားခင်ကိုချစ်ချင်းမြတ်တာနဲ့ပြန်လဲတုံ့ပြန်ပြီးတော့မှနော်သူ့ကိုရိုးရိုးလေးပဲယုံကြည်ပြီးနော်နာခံမယ်ဆိုရင်တန်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့အသက်တာထဲမှာအံ့ဩဖွယ်အလုပ်လုပ်မှာဖြစ်ပါတယ်နော်သင်တို့သွားရေးဝေနေရတတ္တဝါအပေါင်းတို့ကအေဝံဂေလိကိုဟောကြားပါလို့နော်သခင်ရှုကပြောခဲ့ပါတယ်နော်ဒါသခင်ရှုကပြောထားသောကြောင့်သူကအလိုရှိပါတယ်နော်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာထဲမှာနော်သခင်ရှုရဲ့အလိုတော်ကိုဆောင်ဖို့ဆိုတာခုခွန်အားနဲ့မရဘူးဆိုတာကိုတမန်ကျမ်းစာထဲကပြောထားတယ်ပေါ့နော်တန်ရှင်းသောဝိညာဉ်တော်အားဖြင့်ဘုရားခင်အလိုတော်ကိုဆောင်နိုင်ဖို့အတွက်ဘုရားကကျွန်တော်တို့ကိုသခင်ခရစ်တော်ကိုယုံကြည်တဲ့အချိန်ကစပြီးတန်ရှင်းသောဝိညာဉ်တော်ကိုကျွန်တော်အထဲမှာထည့်ထားပေးလိုက်ပါတယ်နော်အဲ့ဒါကကျွန်တော်တို့သက်တာအတွက်နော်အောင်မြင်ခြင်းရဲ့ရှုဝဲချက်ဖြစ်ပါတယ်နော်ဒါကြောင့်ဒီနေ့ပြီးခဲ့တဲ့ပတ်တွေမှာလည်းကျွန်တော်သင်ခန်းစာတွေသင်ရပါတယ်နော်တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝခြင်းတို့တန်ရှင်းသောဝိညာဉ်တော်နဲ့လိုက်လျှောက်ခြင်းတို့နော်ဆိုတော့အဲ့ဒီအသက်တာတွေကကျွန်တော်တို့အတွက်အင်တန်မှအရေးကြီးတဲ့အရာဖြစ်ပါတယ်နော်ဒါကြောင့်ဒီနေ့ကျွန်တော်တို့နော်ဘုရားခင်ဖွင့်ပြတဲ့နော်တမန်ကျမ်းစာနော်သင်ခန်းစာကိုကျွန်တော်တို့အတူကနော်လေ့လာသွားမှာဖြစ်တယ်နော်
ကျွန်တော်တို့ဓမ္မသင်ခန်းစာမှာအမြဲတမ်းကျွန်တော်တို့လက်တွေ့ကျင့်သုံးပါတယ်နော်နောက်သို့ပြန်လဲကြည့်ခြင်းအပေါ်သို့မျှော်ကြည့်ခြင်းနဲ့ရှေ့သို့မျှော်ကြည့်ခြင်းပေါ့နော်ဒီနေ့ကျွန်တော်တို့တက်တာထဲမှာဘုရားခင်ပေးထားတဲ့အချိန်ဘန္နာစွမ်းရည်တွေကိုအကောင်းဆုံးထိရောက်စွာအသုံးပြုနိုင်ဖို့ဆိုရင်တက်တာမှာအနောက်ကိုအမြဲတမ်းပြန်လဲကြည့်ရပါနော်ငါပြီးခဲ့တဲ့အပတ်ထဲမှာပြီးခဲ့တဲ့လထဲမှာပြီးခဲ့တဲ့နှစ်တွေမှာငါဘလို့အသက်ရှင်ခဲ့လဲနော်ခရစ်တော်ကငါအတွက်အသက်ပေးခဲ့တယ်ငါခရစ်တော်အတွက်ငါဘလို့ကျေးဇူးကိုငါတုံ့ပြန်နေလေနော်ငါရဲ့အသက်တာဟာဘုရားဘုန်းတော်ထင်ရှားရလားငါရဲ့အသက်တာမှာလူတွေကိုအကျိုးဖြစ်စေရလားပေါ့နော်ဘုရားခင်အလိုတော်နဲ့အညီနှုတ်ကပတ်တမန်တရားနဲ့ညီငါအသက်တာကနော်အသက်ရှင်နေရလားဆိုတော့နောက်ကိုအမြဲတမ်းပြန်လဲကြည့်ပြီးတော့မှအပေါ်ကိုမျှော်ကြည့်ရမယ်နော်အပေါ်ကိုမျှော်ကြည့်တဲ့အခါမှာဩဘုရားခင်ငါ့ကိုအလိုရှိတဲ့အရာနဲ့ငါရဲ့အသက်တာအသက်ရှင်မှုကလွဲချော်နေပါလားဒါကြောင့်ငါဘလို့ပြန်လဲပြုပြင်ရမလဲဆိုတဲ့ဘုရားခင်လမ်းညွှန်မှုကိုကျွန်တော်တို့ကပြန်ရှာရမယ်အဲ့တော့နေ့တိုင်းကျမ်းစာဖတ်ဆုတောင်းခြင်းဟာကျွန်တော်တက်တာထဲမှာမရှိမဖြစ်လိုအပ်သောအရာဖြစ်တယ်ကျွန်တော်နေ့တိုင်းကာယကိုယ်ခန္ဓာအသက်ရှင်ဖို့အတွက်အစာစားသလိုဝိညာဉ်ရေးရာအသက်ရှင်ဖို့အတွက်ဘုရားခင်ထံမှာလမ်းညွှန်မှုရဖို့အတွက်ကျမ်းစာဖတ်ခြင်းဆုတောင်းခြင်းကိုကျွန်တော်တို့ကမနေ့စောစောဘာမှမလုပ်ခင်မှာနော်အမြဲတမ်းဘုရားနဲ့တူးခြင်းအချိန်ချင်းအင်တာအယူကြည့်ပါတယ်ဒါအထက်ကိုမျှော်ကြည့်ခြင်းဘုရားခင်ကျွန်တော်ကိုတုံတင်လမ်းပြလာပြီးဆိုရင်ရှေ့မှာကျွန်တော်တက်တာမှာဘာတွေပြုပြင်ပြောင်းလဲရမလဲနော်ဘုရားခင်အလိုတော်ပြည့်စုံဖို့အတွက်ကျွန်တော်ဘယ်လိုအသက်ရှင်ရမလဲဆိုတဲ့အပိုင်း၃ပိုင်းကနော်ကျွန်တော်တက်တာထဲမှာမရှိမဖြစ်လိုအပ်သောအရာဖြစ်ပါတယ်ဒါကြောင့်ဓမ္မရှိတဲ့ဆရာဆရာမတွေကိုကျွန်တော်ကနောက်သို့ပြန်လဲကြည့်ခြင်းနဲ့ပတ်သက်ပြီးတော့မှဘယ်လိုအသက်ရှင်ခဲ့လဲအေဝံဂေလိတွေဘယ်နှယောက်ဟောခဲ့လဲနော်ဒီထွက်မျိုးဆက်တွေဘယ်လောက်ရခဲ့တယ်ဆိုတော့ကိုကျွန်တော်ကပြန်သုံးသပ်ပေးပါတယ်နော်တော်တော်များများပြန်ပြီးတော့မှကျွန်တော်ကိုနော်တတိကံပြန်ပို့ပေးပါတယ်အဲ့အတွက်လည်းကျေးဇူးတော်ကိုချီးမွမ်းပါတယ်နော်တချို့တော်တော်များများလည်းမပို့လာသေးဘူးပေါ့နော်ဘယ်လိုပဲဖြစ်ဖြစ်နော်ဘုရားခင်တို့တကယ်ပဲထိရစွာအသက်ရှင်ခြင်းလေဆိုရင်တော့နောက်သို့ပြန်လဲကြည့်ခြင်းအပိုင်းကိုတည်တည်ချလုပ်ဖို့ရန်အရေးကြီးပါတယ်မဟုတ်ဘူးဆိုရင်ကျွန်တော်တက်တာဒုံရင်းကဒုံရင်းပဲဘာမှထူးခြားမှုရှိလာမှာမဟုတ်ဘူးနော်ဒီတိုင်းပဲအချိန်ကြီးကုန်သွားမှာဖြစ်ပါတယ်နော်ဒါကြောင့်အားလုံးကိုကျေးဇူးတင်တယ်နောက်သို့ပြန်လဲကြည့်ပြီးတော့မှအသက်တာကိုအထက်ကိုမျှော်ကြည့်ပြီးရှေ့လာမယ့်အသက်တာမှာအကောင်းဆုံးဘုရားခင်အလိုတော်နဲ့ညီအသက်ရှင်ဖို့ဖြစ်ပါတယ်နော်ကြောင့်ဘုရားခင်ကတင့်အတွက်မိခဲ့သူဘုရားဖြစ်ခဲ့တဲ့နည်းဒါကတော့ခုနသက်သေခံတော်ကြတဲ့အထဲမှာပါပါတယ်ဘုရားခင်ကကိုယ့်အတွက်နော်ဘယ်လောက်ကောင်းမြတ်တယ်လဲကိုယ့်ကိုဘယ်လိုဥဆောင်နေလမ်းပြတယ်ပေါ့နော်ဆိုတော့ဒါတွေကိုကိုယ့်သက်တာထဲမှာကိုယ်တွေ့နော်သက်သေရှိနေဖို့ရအရေးကြီးပါတယ်ခရစ်ယာန်အသက်တာဆိုတာနော်အတိတရားနဲ့သွားတဲ့အသက်တာမဟုတ်ဘူးနော်ခရစ်ယာန်အသက်တာဆိုတာဘုရားနဲ့သွားလာတဲ့လက်တွေ့ကြသောအသက်ရှင်မှုဖြစ်တယ်တန်ရှင်သောဝိညာဉ်တော်ကကျွန်တော်အသက်တာထဲကနေအသက်ရှင်နေတာဖြစ်ပါတယ်နော်ကြောင့်ပြီးခဲ့တဲ့အောက်တိုဘာလမှာကျွန်တော်တို့ဒီထွက်လှုပ်ရှားမှုတွေကျွန်တော်တို့လှုပ်ရှားဆောင်ရွက်ခဲ့ကြတယ်အခုနကအသက်တွေခံသွားတယ်ဆရာရှမူအီလာလည်းသက်တွေခံသွားတယ်ဆရာအဆူနော်ဆရာဇော်လေးတို့နော်သူတို့ရဲ့အသက်တာထဲမှာနော်အော်တိုဘာလအတွင်းမှာနော်ဘုရားခင်ဘယ်လောက်နော်သူတို့ကိုအသုံးပြုခဲ့တဲ့အကြောင်းတွေကျွန်တော်တို့ကြားခဲ့ရပြီဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကအမြဲတမ်းနောက်ကိုပြန်လဲကြည့်ချင်ခါမှာနော်အဲ့လိုမေးခွန်းလေးတွေပေါ့နော်ကျွန်တော်မေးဖို့လိုပါတယ်နော်တင်းတို့သွားရေးဝေနေရတတော်ကအပေါင်းတော်ကအင်းဝင်လီဝင်ကပါဆိုတော့ကျွန်တော်တို့ကအင်းဝင်လီနော်ဘယ်လိုပုံစံနဲ့ဘယ်နှယောက်ကိုဝင်ကားခဲ့လဲအများနဲ့ပြန်သုံးသပ်ဖို့ဖြစ်ပါတယ်ကိုကိုတိုင်းလူတွေ့နော်တက်တခံခွင့်ရရင်လည်းကျေးဇူးချီးမွမ်းပါတက်တခံခွင့်မရလို့ online ကနေတက်တခံမယ်ဆိုရင်ကျေးဇူးချီးမွမ်းပါနော်ဒါကကျွန်တော်တက်တာထဲမှာအများနဲ့ပြန်လဲသုံးသပ်နေရမယ့်အရာဖြစ်တယ်ကိုအဖြစ်လူတွေကခရစ်တော်ကိုဘယ်နှယောက်လက်ခံခဲ့လဲကောင်းကင်နိုင်ငံတော်မှာနော်ကောင်းကင်နိုင်ငံတော်သားဖြစ်သွားပြီလေဆိုတဲ့အရာကိုအများနဲ့ကျွန်တော်ကစမ်းစစ်နေဖို့ဖြစ်တယ်ပြီးတော့သင်တို့သွားလူမျိုးတကာကိုငါတပည့်ဖြစ်စေပါဆိုတဲ့အတိုင်းပဲနော်ကိုအပြင်ဒီထွက်ပထမမျိုးဆက်တွေဘယ်လောက်ဖြစ်လာပြီလဲဒုတိယမျိုးဆက်တွေဘယ်လောက်ဖြစ်လာပြီလဲနော်တတိယမျိုးဆက်တွေဘယ်လောက်ဖြစ်လာပြီလဲနော်ပြီးတော့သဒုဋ္ဌပြင်စမပေါ့နော်ဆိုတော့မျိုးဆက်တွေဘယ်လောက်ဖြစ်လာပြီလဲဒါကအမြဲတမ်းသုံးသပ်ပြီးသွားနေရမယ့်အရာဖြစ်ပါတယ်ပေါ့နော်ဒါကြောင့်ဒီဟာလေးကိုကျွန်တော်ကအမြဲတမ်းပြန်သတိပေးပါတယ်အမြဲတမ်းပြန်ပြောပါတယ်နော်သင်ခန်းစာလုပ်တဲ့အခါတိုင်းမှာနောက်သို့ပြန်လဲကြည့်ခြင်းနော်အထက်သို့မျှော်ကြည့်ခြင်းရှေ့သို့မျှော်ကြည့်ခြင်းဆိုတဲ့အပိုင်း၃ပိုင်းကိုကျွန်တော်အမြဲတမ်းလိုအပ်သောကြောင့်ကျွန်တော်ကသတိပေးတဲ့အနေနဲ့အမြဲတမ်းပြန်ပြောပါတယ်။ဒါကြောင့်ကျွန်တော်တက်တာထဲမှာနော်အခုနောက်ကိုပြန်လဲကြည့်ချင်းပြီးတဲ့အခါမှာအခုနော်ခုနကသက်သေခံသွားပါတယ်ဆရာအစိုးနဲ့ဆရာဇော်လေးအရှိမတော့ဆရာရှမွေအီလာပါနော်။ဆိုတော့အခုအထက်သို့မျှော်ကြည့်မယ်နော်။ဆိုတော့ဒီနေ့ကတော့ဆိုတော့ဗဒိညင်ဆိုတဲ့နော် covenant ဆိုတော့ဒီ covenant ဆိုတဲ့နော်စကားလုံးလေးကပိုလေးနဲ့တယ်နော် contract ဆိုတဲ့စာချုပ်နဲ့နော်ဗဒိညင်ဟာနည်းနည်းလေးကွာပါတယ်စာချုပ်ကနော်အထင်အတိုင်းတာအကန့်အသတ်တစ်ခုရှိတယ်။အင်ရှင်အင်္ဂါစာချုပ်နော်အဲ့ဒါကအချိန်အတိုင်းတာတစ်ခုရှိတယ်။တစ်နှစ်9မလားတစ်နှစ်ချုပ်မလား6လချုပ်မလားနော်
ဒါသူကအကန့်အသတ်အတွင်းမှာနှစ်ဦးနှစ်ဖက်သဘောတူညီမှုပေါ့နော်ဆိုတော့အိမ်ရှင်ကသူ့ကိုအိမ်ကိုပေးနေမယ်အိမ်ကဒီအိမ်ရှင်ကိုပိုက်ဆံပေးပြီးနော်6လတာအတွင်းမှာနေမယ်နော်နှစ်ဦးနှစ်ဖက်သဘောတူက6လပြည့်ရင်သူက15တော့ဘူးဆိုရင်ဆင်းပေးရမယ်နော်ဒီတချို့ကလည်းအကန့်အသတ်ရှိတယ်စာချုပ်ထဲမှာနော်အိမ်ကိုဘယ်နှယောက်ပဲနေခွင့်ရှိမယ်နော်အဲ့လိုမျိုးပေါ့တချို့ကလည်းအိမ်ငါပြီးတော့မှရှိသမျှဆွေမျိုးတွေအကုန်လုံးတက်နေတော့အိမ်ရှင်ကလည်းနော်တိတ်မကြိုက်တာပေါ့နော်အဲ့ဒါကိုသူတို့ကစာချုပ်ထဲမှာထည့်ချုပ်တယ်နော်ဘယ်နှယောက်ပဲနေခွင့်ရှိမယ်အဲ့လိုမျိုးလေးတွေပေါ့နော်ဒါကစာချုပ်ဆိုတာတော့သဘောတူညီမှုနူးနှစ်ဖက်ကြားထဲမှာသဘောတူညီမှုဖြစ်တော်ညာလဲသူကအချိန်အတိုင်းတာအကန့်အသတ်ရှိတယ်ဆိုတော့ဗဒိညင်ဆိုတဲ့သဘောတရားကတော့နော်ဒါနူးနှစ်ဖက်ကြားထဲမှာသဘောတူညီမှုရှိတယ်သူကထာဝရဖြစ်တယ်ထာဝရဗဒိညင်ပြုတဲ့အရာဖြစ်တယ်ဆိုတော့ထာဝရသဘောတူညီမှုဖြစ်တယ်ဒါဖျားနဲ့လူကြားထဲမှာပြုတဲ့အရာဖျားကလည်းကျွန်တော်တို့ကိုပြုတဲ့အရာဖြစ်တယ်နော်အဲ့တော့ဖျားခင်ကကျွန်တော်တို့ထာဝရအသက်ပေးတယ်ကျွန်တော်ရဲ့စက္ကအနံမှုကလည်းထာဝရစက္ကအနံမှုဖြစ်ဖို့လိုတယ်အဲ့တော့ဖျားခင်ကကျွန်တော်တို့ထာဝရအသက်တစ်နှစ်ပဲပေးတာမဟုတ်ဘူးနှစ်နှစ်ပဲပေးတာမဟုတ်ဘူး10နှစ်ပဲပေးတာမဟုတ်ဘူးမင်းကငါအသက်ပေးတယ်မင်းကငါထာဝရအသက်10နှစ်ပေးတယ်ပြီးငါပြန်ယူမယ်ဆိုတဲ့ဖျားလည်းမဟုတ်ဘူးနော်ဖျားခင်ဗဒိညင်ပြုခြင်းကထာဝရဗဒိညင်ဖြစ်တယ်လို့ကျွန်တော်လည်းခရစ်တော်ကို10နှစ်ပဲယုံမယ်ပြီးမယုံတော့ဘူးဆိုတဲ့သူကတယောက်မှမရှိပါဘူးနော်ကျွန်တော်တတ်တာထဲမှာခရစ်တော်ကိုယုံနေဆိုတာထာဝရအသက်ကိုရဖို့ယုံတာဖြစ်တော့ကြောင့်ကျွန်တော်ရဲ့အသက်တာရဲ့စက္ကအနံမှုကလည်းထာဝရစက္ကအနံမှုဖြစ်ရမယ်ဒါပေမဲ့ဒီနေ့ခရစ်ယာန်ရဲ့အသက်တာရဲ့စက္ကအနံမှုကနော်တနေ့ဖြစ်လိုက်တစ်လဖြစ်လိုက်3လဖြစ်လိုက်နော်အဲ့လိုမျိုးနဲ့နော်ဖျားခင်ရဲ့ချစ်ချင်းမြတ်တာကိုတုံ့ပြန်တဲ့အရာတွေကနော်ဖျားခင်တို့ဝမ်းနဲ့ကြည်ကွဲစရာတွေဖြစ်နေတယ်နော်ဒါကြောင့်ဒီနေ့တို့လေ့လာမယ့်သင်ခန်းစာကဗဒိညင်ဆိုတဲ့နော်ဖျားခင်နဲ့ကျွန်တော်တို့ထာဝရဗဒိညင်ပြုဖို့အတွက်ဖြစ်တယ်ဆိုတဲ့အရာဖြစ်တယ်။ဘာပြောလို့ဆိုတော့ဖျားခင်ကကျွန်တော်တို့ထာဝရအသက်ရဖို့အတွက်အသက်ကိုတော့ပေးခဲ့ပြီးခရစ်တော်ကအသက်ပေးခဲ့ပြီးတာဖြစ်တယ်ပေါ့နော်။ဒါယနေ့ဖျားခင်ထံမှာဘာကြားရန်သင်မျော်လင့်လျက်ဆုတောင်းခဲ့တယ်နော်ဒါအရေးကြီးပါတယ်။ဘာပဲလုပ်လို့ငါအလာပါတလာပါနဲ့ကွာဟိုမှာ Zoom တင်နေရှိတယ်ဒီတင်နေရှိငါသွားလိုက်ဦးမယ်ဘာလဲမသိပါဘူးဆိုပြီးမှရောက်လာပြီးရောင်တောင်ပေါင်တောင်နဲ့ဝင်လာတဲ့သူတွေလည်းမဖြစ်ဖို့ကျွန်တော်အနေနဲ့ဆုတောင်းတယ်နော်ဒီမှာလောက်ဖို့ဆောင်ဖက်တယ်ဆုတောင်းနေမယ်လို့ကျွန်တော်ယုံကြည်တယ်ဒါပေမဲ့တခင်ခရစ်တော်ဥပမာပေးတဲ့အခါမှာစဘာမျိုးစနဲ့တောမျိုးစေ့ကနော်အတူပြီးကြီးထွားလာတတ်တယ်ဆိုတဲ့ဥပမာလေးကလည်းရှိနေတော့နော်တစ်ခါမှလည်းကျွန်တော်တို့ကသတိပြုရတာပေါ့နော်ကိုယ့်ရဲ့အဖွဲ့ထဲမှာတောမျိုးစေ့လေးတွေဘသူတွေဝင်လာနေလဲဆိုတာလေကိုကသတိပြုပါ။ရောကျွန်တော်ကတော့အားပေးချင်တာကဒီမှာရှိတဲ့လုပ်ဖို့ဆောင်ဖက်ဆရာမတွေကိုတိုင်းတောမျိုးစီမဖြစ်ဘူးတော့ကိုစမ်းစစ်လို့ရတယ်။နော်။ဒါပေမဲ့တောမျိုးစီတွေကဂျားပေါက်ဝင်လာရင်တော့ကျွန်တော်တို့လည်းသတိပြုဖို့ရဖြစ်ပါတယ်။နော်။ဒါကြောင့်ကျွန်တော်တို့ကဘာပဲလုပ်နော်အမတ်တမဲ့နဲ့မလုပ်ဘဲနဲ့ရေဝချက်ဥတီချက်မရှိဘဲနဲ့လုပ်တာမျိုးတွေမဖြစ်ဖို့ရန်နော်။ဘုရားခင်အလိုရှိတယ်။နော်ဒါကြောင့်ဒီနေ့ကျွန်တော်တို့ပဒင်ရင်ဆိုတဲ့နော်အကြောင်းအရာနှုတ်ကပတ်တော်ကိုကျွန်တော်လေ့လာတဲ့အခါမှာနော်ကျွန်တော်တို့ရဲ့တက်တာကိုပြင်ဆင်ထားဖို့ရန်ဖြစ်ပါတယ်အခုကျွန်တော်လည်းပြောနေရင်းနဲ့ကျွန်တော်ဆုတောင်းနေတယ်ဒါမှရှိတဲ့ဆရာမတွေလည်းနားထောင်ရင်းနဲ့ဆုတောင်းပါကိုရောဒီနေ့နှုတ်ကပတ်တော်အပြင်ကျွန်တော်ကိုစကားပြောပါနော်ကျမကိုစကားပြောပါနှုတ်ကပတ်တော်ကအသက်ရှင်ပါတယ်အသက်ရှင်သောဝိညာဉ်တော်ကကျွန်တော်အထဲမှာရှိပါတယ်တမန်တရားကိုလမ်းပြမယ်လို့ယော16:73မှာပါတဲ့အတိုင်းပဲတမန်တရားကိုဖွင့်ပြပါအသက်ရှင်သောလို့ဘုရားကျွန်တော်ကျမကိုတုံသင်ပါလို့ဆုတောင်းရင်းနဲ့နားထောင်ပါကျွန်တော်လည်းဆုတောင်းရင်းနဲ့ကျွန်တော်ကဝင်ကနေမှာဖြစ်တယ်အဲ့လိုဝင်ရတဲ့အခါမှာတန်ရှင်းသောဝင်တော်ကဖွင့်ပြပါတယ်နော်တခါသင်္ကန်းစာထဲမှာကိုမစီထားတဲ့အကြောင်းအရာတွေပေါ်လာတယ်အဲ့ဒါကိုဝင်းတော်ကပြောခိုင်းနေနော်ဒါကဝင်းတော်ရဲ့လမ်းပြမှုဖြစ်တယ်ပေါ့နော်အဲ့တော့ဗဒိညင်နဲ့ပတ်သက်ပြီးတော့မှနော်ကဘာဦးကျမ်းအခန်း19အငယ်1ကနေ8မှာနော်ဘုရားခင်ကနော်ကဘာကြီးကိုအလင်းဖြစ်စေဖို့အတွက်အာရနဲ့အေဝါကိုစပြီးရွေးကောက်ပါတယ်နော်အာရနဲ့အေဝါကိုနော်ဘုရားခင်ကဖန်ဆင်းတဲ့အခါမှာကဘာကြီးကိုထိန်းချောင်းဖို့ကဘာကြီးကိုလှပဖို့နော်သူတို့ကိုအုပ်စိုးခွင့်ပေးဖို့အခွင့်အာဏာပေးတယ်ဒါပေမဲ့အာရနဲ့အေဝါကြဆင်းသွားတယ်အခါမှာဘုရားခင်ကနောအေးတို့မိသားစုနဲ့တစ်ခါပြန်စတယ်နော်ဒါပေမဲ့လေလူကနော်စာရန်ရဲ့စွမ်းသွေးဆောင်ခြင်းနဲ့မှာအမြဲတမ်းပြန်ပါသွားတယ်အဲ့တော့အုပ်စုနှစ်စုကအမြဲတမ်းရှိနေတယ်ဖះကိုချစ်ပြီးနာခံတဲ့အုပ်စုနဲ့နော်ဖះခင်ကိုစန့်ကျင်ပြီးတော့မှမိုက်လေးတွေပိတ်ပေးပါနော်ဖះခင်ကိုစန့်ကျင်တဲ့အုပ်စုကအမြဲတမ်းအဲ့လိုမျိုးဖြစ်ရင်တော့ဒီဟာနှိရမှာပေါ့ဟုတ်တယ်
နော်ပြန်ပြီးတော့မှအုပ်စုနှစ်စုကရှိတယ်အဲ့တော့နော်အေးကနေ သူတက်တက်မိုက်စီလို့လေဟုတ်လားအဲ့ကောင်မိုက်တော့ မိုက်ကိုပြန်မဖွင့်ပါနဲ့ကျွန်တော်ဒီကနေပြန်ပိတ်ပေးနေရတယ်နော်စကားပြောရင်ပြန်ပိတ်လိုက်စကားပြောရင်ပိတ်လိုက်နေဖြစ်နေတယ်နော်ကျေးဇူးပြု၍ကိုမိုက်ကိုမဖွင့်ပါနဲ့လို့နော်ကျွန်တော်စကားပြောဖို့အခွင့်ပေးမှာမိုက်ကိုပြန်ဖွင့်ပေးကြပါနော်ကျေးဇူးတင်ပါတယ်အဲ့တော့နော်အေးပေါ့နော်ဆိုတော့နော်အေးမှာဘုရားခင်ပြန်စတယ်ဒါပေမဲ့မရဘူးဆိုတော့မရတဲ့အခါမှာနော်ဘုရားခင်ကတခါအာဗြဟံကိုပြန်ရွေးကောက်တယ်နော်ကဘာကြီးကိုအလင်းဖြစ်စေဖို့ကဘာကြီးကိုကောင်းကြီးမလားဖြစ်စေဖို့နော်အာဗြဟံအပြင်နော်ဣသရေလမျိုး12နွယ်ဖြစ်လာတယ်နော်ဣသရေလအမျိုးနွယ်ကနေတဆင့်ဆင်းသက်လာတဲ့ယေရှုခရစ်အဖြစ်နော်ကဘာကြီးကိုဆက်ပြီးအလင်းပေးဖို့ရန်ဖြစ်တယ်ပေါ့နော်နော်အဲ့တော့အာဗြဟံကိုရွေးကောက်ပြီးတဲ့ခါမှာအာဗြဟံရဲ့အမျိုးအနွယ်ပေါ့နော်ဣဇက်နော်ဂတိတော်အဖြစ်ရတော့သားကိုစပြီးတော့မှဘုရားခင်ကပြန်အကောင့်ထဲပေါ်တယ်နော်အဲ့မှာလမ်းကြောင်းနှစ်ကြောင်းအုပ်စုနှစ်စုကအများတန်းရှိနေတယ်နော်ဘုရားကိုစန့်ကျင်တဲ့အုပ်စုနဲ့ဘုရားကိုနာခံတဲ့အုပ်စုနှစ်စုကအများတန်းရှိနေတယ်ဒါကြောင့်ကိုယ့်အသက်တာကိုကိုကအများတန်းပြန်စစ်ဆေးပါငါဒီဘယ်အုပ်စုထဲမှာအများတန်းရှိနေမှာလဲနော်ဒါကြောင့်ဗဒိညင်ဆိုတာခဏတစ်ချုပ်လေးပဲနော်ဒီဘုရားခင်အလိုတော်လမ်းကြောင်းထဲမှာရှိနေမှာမဟုတ်ဘူးနော်ထာဝရရှိနေရမှာအဲ့တော့ကျွန်တော်ထာဝရအသက်ကိုလိုချင်တော်သူဖြစ်တယ်ထာဝရအသက်ကိုလိုအပ်တော်သူဖြစ်တော့ကြောင့်နော်ကျွန်တော်တို့ကဘုရားခင်ရဲ့အလိုတော်လမ်းထဲမှာနော်၄-၅နှစ်တစ်နှစ်နှစ်နှစ်လေးပဲရှိနေပြီးတော့မှပြန်ထွက်သွားတဲ့သူတွေမဖြစ်ဖို့ရန်အရေးကြီးတယ်နော်အဲ့လိုဘုရားခင်ကအာဗြဟံနဲ့နော်ဗဒိညင်ပြုတ်ပြီးတဲ့အခါမှာနော်ကပ္ပဦးကျမ်းခိုင်း7နှစ်ကနေနော်လာခဲ့တဲ့အခါမှာနော်အာဗြဟံအသက်85နှစ်ရှိတယ်နော်အသက်ပြောမယ်ဆိုရင်နော်အသက်69နှစ်ထိသားကမရအောင်နော်ဒီကြားထဲမှာအကြံဖန်ကလှုပ်လိုက်တဲ့အခါမှာပြဿနာဖြစ်လာတယ်နော်အာဗြဟံအသက်85 86လောက်မှာနော်ဇာရာကအကြံပြုလိုက်တယ်ဟေးငါတို့တော့သားမရတော့ဘူးဒါကြောင့်ငါတို့သားရဖို့အတွက်ငါတို့မျိုးဆက်တည်ဖို့အတွက်ကျွန်မနဲ့အိပ်ပါဆိုတော့အမှနော်ဇာတိအပြင်ရလာတဲ့ဣရှမေလတွေမွေးလာတယ်နော်အဲ့ဒီကမှာကျွန်တော်တို့ကဘုရားခင်အလိုတော်ကိုနော်ဆောင်တဲ့အခါမှာဝယ်နေမှာပေါ့နော်ဟိုတခုခုဟိုမှာနှစ်ခုနော်တခါမှာကျွန်တော်တို့ကနော်သိခံရမယ်အနေထားမှာရှိခဏမှာဂတိတော်ပြည့်စုံခြင်းကသူ့အချိန်နဲ့ဖြစ်တယ်ပေါ့နော်ခါမှာကျွန်တော်တို့ကမဆောင်ဆိုင်တဲ့အခါမှာဇာတိကိုနော်အမိပြုပြီးလှုပ်လိုက်တဲ့အခါမှာနော်ကျွန်တော်တို့ကပြဿနာတွေဖြစ်သွားတတ်တယ်နော်ဒါမှအာဗြဟံကဇာတိကိုအမိပြုလှုပ်တဲ့အခါမှာဣရှမေလတွေမွေးလာတဲ့အခါမှာအခုတစ်ကမ္ဘာလုံးမှာနော်အာရတ်တို့နော်ဒီနေ့ဣသရေလနဲ့နော်ကမ္ဘာနော်ထာဝရရန်သူဖြစ်နေကြတယ်နော်ဒါကနော်ဒီဇာတိအပြင်လှုပ်လိုက်တဲ့နောက်ဆက်တွဲဆိုးကျိုးတွေပေါ့နော်ဒါပေမဲ့ဘုရားခင်ရဲ့ဂတိတော်ကဘယ်တော့မှနောက်မကြောက်နော်အာဗြဟံအသက်69နှစ်ရှိတဲ့အခါမှာနော်ဘုရားခင်ကအာဗြဟံကိုထင်ရှားပြီးတော့မှဗဒိညင်ပြုတ်တယ်ဆိုတဲ့အရာကိုပြောတယ်နော်ထို့နောက်အာဗြဟံဒီထို့နောက်အာဗြဟံဒီအသက်69နှစ်ရှိသောအခါထာဝရဘုရားသည်အာဗြဟံအားထင်ရှားတော်မူ၍ငါသည်အနန္တတကုရှင်ဘုရားခင်ဖြစ်၏ငါရှိမှသွားလာ၍သင်ခြင်းရှိတော်ဖုန်းနှလုံးကတ်နေလို့ဖြစ်မယ်နော်ဖုန်းနှလုံးနန္ဒတကုရှင်ဘုရားခင်ဖြစ်၏ငါရှိမှသွားလာ၍စုံလင်ခြင်းရှိတော့ငါ၏ဗဒိညင်ကိုသင်နှင့်ငါပြုမည်သင်ကိုငါအလွန်များပြားစေမည်ဟုမိန့်တော်မူ၏အာဗြဟံသည်လည်းပြည့်ဝလင်ဘုရားခင်ကငါပြုသောဗဒိညင်သည်သင်၌ရှိ၏သင်သည်လူမျိုးအများတို့၏အဘဖြစ်လိမ့်မည်နောက်တစ်ပံသင်၏အမည်ကိုအာဗြဟံဟုမခေါ်ရသင်၏အမည်ကိုအာဗြဟံဟုခေါ်ရ၏အကြောင်းမူကားငါသည်သင်ကိုများစွာသောလူမျိုးတို့၏အဘအရာ၌ခန့်ထားသည်ငါသည်သင်ကိုအလွန်ပွားများစေမည်သင်အားဖြင့်လူအမျိုးမျိုးတို့ကိုဖြစ်စေမည်သင်၏အမျိုးအနွယ်၌လည်းရှင်ဘုရင်ဖြစ်ရကြလိမ့်မည်ငါသည်သင်၏ဖျားသင်နောက်၌သင်အမျိုးနွယ်၏ဖျားဖြစ်မည်ဟုသင်နှင့်သင်၏အမျိုးနွယ်အစဉ်အဆက်တို့၌ငါဗဒိညင်ကိုထာဝရဗဒိညင်ဖြစ်စေမည်သင်သည်ယခုဧည့်သည်ဖြစ်၍နေသောပြည်သည်ဟုသောခါနန်ပြည်တစ်လျှောက်လုံးကိုသင်အား၎င်း
တင်းနောက်၌သင်အမျိုးနွယ်အား၎င်းအစဉ်အမြဲအပိုင်ပေးမည်သူတို့၏ဖျားလဲငါဖြစ်မည်ဟုမိတ်မွက်တော်မူ၏နော်ဒါကအာဗြဟံကိုဖျားခင်ကဗဒိန်ပြုလိုက်တဲ့အရာဖြစ်တယ်အလွန်များပြားစီမယ်လူမျိုးအများတို့အပဖြစ်မယ်နော်ငါဗဒိန်ကိုထာဝရဗဒိန်ကြီးနော်ဖျားခင်ကဗဒိန်ပြုတဲ့အခါမှာနော်ခဏတစ်ဖြုတ်ပဲနေ့အကန့်အသတ်နဲ့ပြုတာမဟုတ်ဘူးထာဝရဖြစ်တယ်နော်ကြောင့်ဗဒိန်ကြီးအဓိပ္ပာယ်မှာကျွန်တော်တို့ဒီမှာအင်္ဂလိပ်လိုရေးထားတယ်ကျွန်တော်မဖတ်ပြတော့ဘူးကျွန်တော်ဗမာလိုတော့စီရီအောင်ကျွန်တော်ဘာသာပြန်တဲ့အခါမှာတော့နူးနှစ်ဖက်ကြားတယုံဝင်သဘောတူညီချက်နော်လှုပ်ဆောင်ပြီးမလှုပ်ဆောင်ပြီးလှုပ်ဆောင်မဲ့ကဏ္ဍရှိတယ်မလှုပ်ဆောင်မဲ့ကဏ္ဍရှိတယ်ဆိုအသင်းတော်တွေအနေနဲ့ကြည့်မယ်ဆိုရင်တော့အသင်းတော်တိုင်းအေးဝင်ကလေးတရားနဲ့ပတ်သက်ပြီးအတူတကွပူးပေါင်းလှုပ်ဆောင်ကြမည်ဟူသောသဘောတူညီချက်နော်ဒါတော့အသင်းတော်အတွင်းမှာသင်သားတွေနော်ဘုရားခင်ကိုအင်္ဂါချင်းတွေဖြစ်တဲ့အသင်းသားတွေကယုံကြည်သူတွေကနော်ဗဒိန်ကြီးပြုအောင်အေးဝင်ကလေးတရားနဲ့ပတ်သက်ပြီးအတူတကွပူးပေါင်းဆောင်ရမယ်ဆိုတာဖြစ်တယ်ဒါပေမဲ့ဒီနေ့အသင်းတော်တော်များများကအေးဝင်ကလေးလုပ်တဲ့နေရာမှာအားနေတယ်နော်အဲ့တော့ကျွန်တော်တို့ကအသင်းတော်တွေရှင်သန်လာအောင်အင်္ဂလိပ်လုပ်တဲ့နော်တပည့်တော်ဖြစ်စေခြင်းလှုပ်ရှားမှုမှာနော်အားကြီးလာအောင်ကျွန်တော်တို့ကဆုတောင်းရမယ်တိုက်တွန်းလို့ဆိုပြီးတော့မှတပည့်တော်တွေကိုမြောက်များစွာမွေးထုတ်မယ်ဆိုရင်တော့နော်ဖခင်ဗဒိန်ကြီးဟာကျွန်တော်တို့အဖက်ကနေနော်လောက်ရမယ့်အရာတွေကပြီးပြင်းလာမှာဖြစ်တယ်ဖခင်ဘက်ကတော့ဘယ်တော့မှမဖောက်ပြန်ဘူးမရွေ့လျော့ဘူးနော်ဒါဖခင်ကပြုတဲ့အပိုင်းဖြစ်တယ်ဆိုတော့ဗဒိန်ကြီးပြုလိုက်တယ်ဘာကြောင့်လဲအဘဲကြောင့်ဖခင်ဒီအာဗြဟံနဲ့ဗဒိန်ကြီးပြုတဲ့နည်းနော်အာဗြဟံကိုဂတိတော်နဲ့ဆိုင်သောသားနဲ့ပတ်သက်ပြီးအာမခံချက်ပေးခြင်းဖြစ်သည်စိတ်ချမှုကိုပေးခြင်းဖြစ်သည်နော်ဖခင်ဘက်မှာဗဒိန်ကြီးပြုခြင်းသည်သူ၏ဂတိစကားတိုင်းသူဧကံမှုချလုပ်မည်ဟုအတိလင်းကြေညာလိုက်ခြင်းကြွေးကြော်လိုက်ခြင်းဖြစ်တယ်နော်ဆိုတော့ဖခင်ကပြောပြီးတော့မှနော်အာလူဖုတ်တဲ့ဖခင်မဟုတ်ဘူးနော်ဖခင်ကပြောရင်ပြောတဲ့အတိုင်းသူကလုပ်တယ်ဆိုတော့တွေ့ရဒါတော်လည်း23 19မှာဖခင်သည်မှုသားစကားကိုပြောအပ်သောငါလူဖြစ်တော်မူသည်မဟုတ်နောင်တရအပ်သောငါလူသားဖြစ်တော်မူသည်မဟုတ်မိန်တော်မူပြီးမှစကားတော်အတိုင်းမပြုတ်ဘဲနေတော်မူပြီလောဂတိထားတော်မူပြီးမှဂတိတော်မတီးဘဲနေတော်မူပြီလောနော်ဒါဖခင်ကဗဒိန်ကြီးပြုတဲ့အခါမှာသူကနော်သစ္စာနဲ့အစစ်ခံ၍သူကပြုတဲ့ဖခင်ဖြစ်တယ်။ကြောင့်အခုကျွန်တော်တို့လုပ်နေတဲ့သင်တို့တော့လူမျိုးတကာငါတပည့်ဖြစ်စေပါဆိုတဲ့အရာကဖခင်ကပြောထားပြီးသား။တော့ကျွန်တော်ကယုံကြည်ပြီးကျွန်တော်လုပ်သွားဖို့ပဲဖြစ်တယ်ဆိုတာကိုတမန်ကျမ်းစာအပြင်နော်ဘုရားခင်ဗဒိန်ပြုချက်ကိုကျွန်တော်အတွင်းမဲ့ယုံကြည်နားလည်ရတယ်။တော့ဣသရေလလူမျိုးနဲ့ပတ်သက်ပြီးတော့ဘုရားခင်ကအရင်ဆုံးသူပြုထားတဲ့နော်ဗဒိန်ပြုချက်ကိုကျွန်တော်ကြည့်ရအောင်နော်။ငါဒီအေဂုတ်တုဒီလို၌ပြုသောအကြောင်းသင်တို့ကိုရွှေလင်းတအတောင်ဖြင့်ထမ်း၍ကိုဖို့သိမ့်သောအကြောင်းကိုသင်တို့သည်သိမြင်ရကြပြီ။ထို့ကြောင့်ယခုတွင်သင်တို့သည်ငါစကားကိုအမှန်နားထောင်၍ငါဗဒိန်ကြီးကိုစောင့်ရှောက်နေအခြားသောလူမျိုးတကာတို့ထက်သင်တို့သည်ငါပိုင်ထိုက်သောဗန္နာတော်ဖြစ်ရကြလိမ့်မည်။မြေကြီးရှိသည်များသည်ငါ၏ဥစ္စာဖြစ်၏။သင်တို့သည်လည်းမင်းစည်းစိမ်ရှိသောယစ်ပရောဟိတ်မျိုးတန်ရှင်းသောလူမျိုးဖြစ်ရကြလိမ့်မည်ဟုသောအမိန့်တော်ကိုဣသရေလအမျိုးသားတို့အားဆင့်ဆိုတော်ဟုမိန့်တော်မူလေနော်။ဘုရားခင်ကအေဂရုပြည်ကနေထုတ်ဆောင်လာတယ်။ရွှေလင်းတအတောင်နဲ့နော်သူတို့ကိုမောရှေအပြင်အေဂရုပြည်ကနေထုတ်ဆောင်လာပြီးတော့မှဟိုခါနာပြည်ကိုပို့နော်အဲ့ကမှာဖခင်ရဲ့ဗဒိန်ကြီးနော်ဖခင်ကဗဒိန်ကြီးပြုတယ်ကျွန်တော်တို့ကကိုယ့်ဘက်ကလည်းဗဒိန်ကြီးကိုစောင့်ရှောက်ရင်းနဲ့နော်အခြားသောလူမျိုးတွေကတည်းဖခင်ပိုင်ထိုက်သောဗန္တာနော်ဒါငါလူမျိုးပဲဒါငါပိုင်နေငါပစ္စည်းငါဥစ္စာနော်ဖခင်ကအဲ့လိုကျွန်တော်တို့တတ်မှတ်ပြီးနော်ခေါ်ရဆိုရင်ကျွန်တော်ဘလောက်တောင်မှကျွန်တော်ကဂုဏ်စရာကောင်းတယ်ဘလောက်အားရှိစရာကောင်းတယ်ကျွန်တော်ရဲ့အနေထားတယ်ပေါ့နော်ဆိုတော့မြေကြီးရှိမှဒီငါ့ဥစ္စာဖြစ်တယ်နော်သင်တို့ဒီလည်းမင်းစည်းစိမ်ရှိသောယစ်ပရောဟိတ်မျိုးတန်ရှင်းသောလူမျိုးဖြစ်တယ်ဒါပေမဲ့နော်နောက်ပိုင်းမှာနော်ဣသရေလမျိုးတွေရဲ့အသက်တာကိုကြည့်တဲ့အခါမှာနော်ဒီအေလိရဲ့သားနော်ယစ်ပရောဟိတ်တွေပြုတဲ့အရာကိုကျွန်တော်တို့ကျမ်းစာထဲမှာတွေ့ရတဲ့အခါမှာဘုရားခင်ကဘာပြန်ပြောလဲဆိုတော့ထို့သောပြုသောကြောင့်ဣသရေလအမျိုးကြီးဘုရားခင်ထာဝရဘုရားမိန့်တော်မူသည်ကသင်အမျိုးသင်အဖ၏အမျိုးသည်ငါရှိမှအစဉ်သွားလာရလိမ့်မည်ဟုငါဆိုမိတော်လေနောက်တစ်ပန်းအဖန်ထာဝရဘုရားမိန့်တော်မူသည်ကထိုဂရိသည်ငါနဲ့ဝေးပါစေငါကိုချီးမြှောက်သောသူတို့ကိုငါချီးမြှောက်မည်ငါကိုမထီမဲ့မြင်ပြုသောသူတို့သည်ဂုံအသရေပြတ်ကြလိမ့်မည်သင်၏အမျိုးတွင်အိုသောသူတယောက်မျှမရှိသေးခြင်းကသင်လက်ယုံနှင့်သင်အဆွေမျိုး၏လက်ယုံကိုငါဖြတ်သောအချိန်ကာလရောက်လိမ့်မည်ဣသရေလအမျိုးအားငါပေးသောစင့်ရှိရာအိမ်ပေါ်မှာဘေးဥပရောက်ကြောင်းကိုသင်မြင်ရလိမ့်မည်သင်၏အမျိုးတွင်အိုသောသူတယောက်မျှအစဉ်မရှိရပြောချင်တာကနော်အေလိရဲ့သားတွေကနော်ယေဘရဟိတ်တွေဖြစ်တယ်ဒါပေမဲ့သူတို့ကဘုရားခင်
မကြိုက်တဲ့ဖျားခင်ယွန်းရှာပွဲရာနော်ရစ်ပူဆိုတဲ့အရာတွေမှာသူတို့ကနော်ဟိုဖျားခင်မထီမိတ်ပြုတယ်နော်အဲ့ကအေလီတိုင်းလည်းသေတယ်နော်အေလီလည်းသေရတယ်နော်အဲ့တော့ဖျားခင်ပြောတဲ့စကားကအဲ့ချိန်မှာငါ့ကိုချီးမြှောက်တော်သူတို့ငါချီးမြှောက်ငါ့ကိုမထီမိတ်ပြုတော်သူတို့ဂုံတရီပြတ်ကြတယ်အေးမင်းတို့ရဲ့အမျိုးတွေမှာအသက်ကြီးတဲ့သူအသက်ရှည်တဲ့သူမရှိရဘူးလေနော်အိုရောသူတရားမှာအစင်မရှိရဘူးပြောချင်တာကနော်အသက်တိုးကုန်မယ်ဘာလို့ဖျားကိုမထီမိတ်ပြုတော့နော်ဆိုတော့အဲ့ချိန်မှာအတိုင်းတာတစ်ခုတွင်းမှာဘုရားခင်ကအဲ့လိုပြန်ပြောပေမဲ့နောက်ပိုင်းမှာသခင်ယေရှုခရစ်တော်အပြင်နော်ကျွန်တော်တို့ကနော်ထာဝရဗဒိညင်ကိုနော်ဘုရားခင်ပြန်ပြုတယ်ဒါကကျွန်တော်တော်လို့တက်လို့ကျွန်တော်ပြည့်စုံလို့မဟုတ်ဘူးနော်တစ်ပေနှစ်90မှာတင်တော်မူကားမောင်မိုက်ထဲမှာအံ့ဖွယ်သောအလင်းတော်တို့ခေါ်သွင်းတော်မူသောသူ၏ဂုံကျေးဇူးများကိုဖော်ပြစေခြင်းကရွေးချယ်တော်မူသောအမျိုးဖြစ်ကြ၏မင်းစည်းစိမ်ရှိသောယေဘရဟိမျိုးတန်ရှင်သောလူမျိုးပိုင်ထိုက်တော်မူသောအပေါင်းအသင်းဖြစ်ကြ၏အထက်ကအပေါင်းအသင်းမဟုတ်ယခုတွင်ဖျားခင်အပေါင်းအသင်းဖြစ်ကြ၏ဂယုဏကျေးဇူးတော်ကိုအထက်ကမခံရတော့လဲယခုတွင်ခံရကြ၏ဒါကြောင့်အခုဒီမှာရှိတဲ့ဒီထွက်လို့ပေါ်ဆောင်ဘက်တွေခရစ်တော်ကိုယုံကြည်တဲ့သူတွေအားလုံးကမောင်မိုက်ထင်ရနေအံ့ဖွယ်သောအလင်းကိုခေါ်သွင်းတော်မူသောသူတွေဖြစ်တယ်ဆိုတော့အဲ့လိုခေါ်သွင်းတော်မူသောသူရဲ့ဂုံကျေးဇူးကိုဖော်ပြစေဖို့ရွေးချယ်ခြင်းခံတဲ့အမျိုးဖြစ်တယ်။ဒါကျွန်တော်ကယုံကြည်သူဖြစ်လာတယ်ဆိုတာနော်ထာဝရတရားပြီးတော့မှကိုယ့်ကိုကျေနပ်နေဖို့မဟုတ်ဘူး။မောင်မိုက်ထဲမှာရှိနေတဲ့ကိုယ့်ဘဝကိုနားလည်ရမယ်။မောင်မိုက်ထဲမှာရှိနေတဲ့ဘဝကဘလောက်ဆိုးတယ်နော်ဘလောက်တော့မှနော်ဟိုမျောလင်းချင်းကင်းမဲ့တဲ့အခြေအနေဆိုတော့ကိုကသိခဲ့တယ်။ကိုမောင်မိုက်ထဲနဲ့အမွေတော့အလင်းရောက်လာတဲ့ခါမှာအလင်းကိုရောက်လာတော့ညာလေမောင်မိုက်ထဲမှာရှိတဲ့သူတွေကိုကပြန်ပြီးတော့မှအလင်းထဲကိုရောက်တော့ဖို့အေးဝင်ကလေးတရားကိုမဟောဘူးသူတို့ကိုနှုတ်ကပတ်တော်မသင်ပေးဘူးတပည့်တော်မဖြစ်စေဘူးဆိုရင်ဒီကနေ့ကျွန်တော်ကနှုတ်ကပတ်တော်နဲ့ဆန့်ကျင်ဘက်ဖြစ်နေနော်ဘုရားခင်ကျွန်တော်ရွေးထားတယ်နော်ကျွန်တော်ကမင်းစည်းစိမ်ရှိသောယေဘရဟိမျိုးပြန်ဖြစ်သွားပြီနော်ဘုရားခင်ဗဒိညင်ပြုထားတဲ့ထွတ်မြောက်16မှာပါတဲ့အရာဟာနော်ဒီနေ့ကျွန်တော်တတ်တာထဲမှာနော်ပြန်ပြီးတော့မှခရစ်တော်အပြင်အသက်တပံနော်ပြန်ဖြစ်လာတယ်တန်ရှင်သောလူမျိုးပိုင်ထိုက်တော်မူသောအပေါင်းအသင်းဖြစ်တယ်နော်ဒါကြောင့်ကျွန်တော်တို့ကအခုတပတ်တော်တန်လှုပ်ရှားမှုကိုလုပ်နေတယ်ဆိုတာပြောမှဆိုရင်နော်ဘုရားသခင်ရဲ့နော်အလိုတော်ထဲမှာကျွန်တော်ကပူပေါင်းပါဝင်လှုပ်ဆောင်နေတာဖြစ်တယ်နော်ကြောင့်ခရစ်တော်ကနော်အဲ့ဒီဗဒိညင်ပြုရာနဲ့ပတ်သက်ပြီးမှာနော်ကောင်းကင်ဘုံကိုမတက်ကြွသွားခင်မှာသူကနော်အတိအလင်းသူကပြောခဲ့တယ်နော်သုံးနှစ်သုံးဖို့သူတုံတင်ဝင်ငှခဲ့တဲ့အရာတွေအများကြီးရှိတယ်ဖုန်းနှလုံးကတ်နေတယ်ဆိုရင်စိတ်တယ်နော်ကြောင့်ယေရှုကသုံးနှစ်သုံးဖို့သူတုံတင်ခဲ့တဲ့အရာတွေအများကြီးရှိတဲ့အထဲမှာနောက်ဆုံးကောင်းကင်ဘုံကိုမတက်ကြွသွားခင်သူပြောခဲ့တဲ့အရာကဒါအရေးကြီးလို့ပဲနော်သူ့ရဲ့ဦးစားပေးမှုကိုကျွန်တော်နားလဲရတယ်သူ့ရဲ့ဗဒိညင်ပြုတဲ့အထဲမှာနော်ဣသရေလလူမျိုးတွေအပြင်လူမျိုးပေါင်းတို့ကကောင်းကြီးမင်္ဂလာခံရမယ်ဆိုတဲ့အရာကဒီနေ့ယုံကြည်သူတွေအပြင်နော်အခြားသောသူတွေကကောင်းကြီးမင်္ဂလာခံရမယ်ဘယ်လိုနည်းအပြင်လဲဆိုရင်အေးဝင်ကလေးဟောပြောဝင်ငါခြင်းအပြင်တပည့်တော်ဖြစ်စေခြင်းအပြင်သူတို့ကကောင်းကြီးမင်္ဂလာခံရမှာဖြစ်တယ်နော်ယေရှုသည်အနိပါသို့ချင်းတော်မူပြီးလင်ကောင်းကင်ဘုံ၌၎င်းမြေကြီးပေါ်၌၎င်းစီရင်ပိုင်သောအခွင့်တကူရှိသမျှတို့ကိုငါခံရပြီသင်တို့သွား၍လူမျိုးတို့ကတော့ငါတပည့်ဖြစ်စေတဲ့ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်၏နာမ၌ဗတ္တိဇံကိုပေးကြတော့ငါသည်သင်တို့အားပေးသမျှသောပညတ်တော်တို့ကိုစောင့်ရှောက်စေခြင်းကဆုံးမဩဝါဒပေးကြတော့ငါသည်လည်းကကပကုံတိတိုင်အောင်သင်တို့အစဉ်မပြတ်ရှိသည်ဟုတပည့်တော်တို့အားမိန့်တော်မူတယ်နော်။ကြောင့်ယေရှုသည်အကြီးမြတ်ဆုံးသောပုဂ္ဂိုလ်ဖြစ်တယ်။နော်ဒီနေ့ကျွန်တော်ယေရှုကိုယုံတဲ့အခါမှာတခါလေကျွန်တော်ကအမတ်တမဲ့ပဲနော်။ငါယေရှုယုံတယ်ငါအပြစ်လွတ်ပဲငါထာဝရသက်ရတယ်ဒီလောက်ပဲကျွန်တော်ကနော်ပေါ့လေးပဲအပေါ်ရန်ကြိုးလေးပဲစဉ်းစားတာနော်။ဒါပေမဲ့ယေရှုကအကြီးမြတ်ဆုံးသောပုဂ္ဂိုလ်ဖြစ်တယ်။နော်အကြီးမြတ်ဆုံးပဲနော်ဘယင်နာဥဘင်တခင်တော်သခင်နော်ဘွဲ့နာမတကားလို့ဘွဲ့နာမအထက်မှာရှိတဲ့ဘွဲ့နာမသခင်ဆိုတဲ့ဘွဲ့နာမကိုခမည်းတော်ကသူ့ကိုပေးတာနော်။ကြောင့်ယေရှုကအကြီးမြတ်ဆုံးသောပုဂ္ဂိုလ်အဲ့ဒီအကြီးမြတ်ဆုံးသောပုဂ္ဂိုလ်ကိုကျွန်တော်တို့ကရထားတာခါမှာစဉ်းစားကြည့်ပါနော်ကိုကဘလောက်တန်ဖိုးရှိတယ်ကိုကဘလောက်တောင်မှနော်အဲ့ဒီအခွင့်အရေးကျွန်တော်မှရှိတယ်ဆိုတော့ကိုနော်ကျွန်တော်တို့ကနားလည်မှုရဖြစ်တယ်နော်နောက်တစ်ခုကကောင်းကင်ဘုံ၌လည်းကောင်းမြေကြီးဘုံ၌လည်းကောင်းစီမံသောအခွင့်တကူရှိတယ်မြတ်ဒါအကြီးမြတ်ဆုံးအခွင့်အာဏာပဲနော်ကျွန်တော်တို့ကထင်တယ်နော်မြန်မာပြည်မှာစစ်ဆိုရအာဏာရှိတယ်
မှန်ပါတယ်အတိုင်းတာတစ်ခုထိအာဏာရှိပါတယ်ကမ္ဘာပေါ်မှာအမေရိကန်ကအာဏာရှိတယ်မှန်ပါတယ်ဒါပေမဲ့ဒီအာဏာတွေကဘယ်သူပေးထားတာလဲဆိုရင်ဘုရားသခင်ပေးထားတာဖြစ်တယ်နော်ဒီအာဏာကိုဘုရားခင်ကပြန်ယူလိုက်ပြီဆိုသူတို့ဘာမှလုပ်လို့မရနော်ကျွန်တော်တို့အစကတိုင်းပြည်မှာနော်မြန်မာပြည်မှာနော်အာဏာရှိဆုံးပုဂ္ဂိုလ်ဖြစ်ခဲ့တဲ့နော်စစ်တပ်ထဲကနေဗိုလ်ချုပ်ကြီးတယောက်ရှိပါတယ်ကျွန်တော်နာမည်တော့မပြောတော့အားလုံးသိပါတယ်နော်အဲ့ဒီဗိုလ်ချုပ်ကြီးဖြစ်တော့ဆိုရင်နော်တော်တော်လေးကသူကအာဏာရှိတယ်ဒါပေမဲ့နော်အမတ်တမဲ့မှာပဲသူကအဲ့အာဏာကသူ့မှာမရှိတော့ဘူးဆိုတာကျွန်တော်တွေ့ရတယ်နော်ဒါကြောင့်ကျွန်တော်ကအခွင့်အာဏာနော်ပိလမင်းကယေရှုကိုပြောတယ်မင်းကငါလွတ်ပေးနိုင်တယ်ဆိုတော့မင်းမသိဘူးလားမင်းပြောစမ်းပါမင်းကဘာလုပ်လဲမင်းပြောစမ်းပါအဲ့မှာယေရှုကပိလမင်းကိုဘာပြန်ပြောလဲဆိုတော့မင်းကြီးတဲ့အထက်ကအခွင့်မရဘူးဆိုရင်မင်းကြီးဘာမှလုပ်လို့မရဘူးနော်ဒီနေ့ကျွန်တော်တက်တာထဲမှာနော်ဒီကျွန်တော်ရှောင်းမှုကိုလုပ်တဲ့အခါမှာအဲ့ဒီအကြီးမဲ့ဆုံးသောပုံကကျွန်တော်ခိုင်းတာအဲ့ဒီအကြီးမဲ့ဆုံးသောအခွင့်အာဏာကိုကျွန်တော်ပေးထားတာအဲ့တော့ကျွန်တော်တို့ကဘာကြောက်စရာလို့လဲဘာစိုးရင်စရာလို့လဲဘာမယုံကြည်နိုင်စရာအကြောင်းရှိတယ်နော်ကျွန်တော်ကိုယ့်ကိုပြန်မင်းရသင်တို့တော့လူမျိုးတွေကတော့ငါတစ်ဖက်ဖြစ်စေလေပေးသိမြတ်တော့ပြည့်ညတ်တို့ကိုစောက်စောက်ချင်းကဆုံးမဩဝါဒပေးကြတော့ဒါအကြီးမဲ့ဆုံးသောစေခိုင်းမှုပဲအမိတ်ပဲအဲ့ထက်ကြီးတဲ့အမိတ်မရှိတော့ဒီနေ့စစ်တပ်မှာနော်ဗိုလ်ချုပ်ကြီးကအမိတ်ပြီးရင်စစ်သားတွေအကုန်နာခံရတယ်ဒီနေ့ကျွန်တော်ကယေရှုဗိုလ်ချုပ်နော်ယေရှုဗိုလ်ချုပ်ကကျွန်တော်အမိတ်ပေးနေတာဒီနေ့ခရစ်ယာန်တွေကမနာခံဘူးနော်ဘုရားရှင်ဘယ်လောက်ဝမ်းနေမလဲဘုရားရှင်ဘယ်လောက်ဝမ်းနေမလဲကျွန်တော်စဉ်းစားကြည့်ရအောင်နော်အကြီးမဲ့ဆုံးသောပုံကအကြီးမဲ့ဆုံးသောအခွင့်အာဏာနဲ့အကြီးမဲ့ဆုံးသောစေခိုင်းမှုအမိတ်ကိုကျွန်တော်ကိုပေးနေတယ်အဲ့တော့ကျွန်တော်တို့ကယနေ့ပြန်စဉ်းစားပါနော်ဘယ်လိုနားထောင်မလဲနော်ကကဘာကုံတီတိုင်အောင်တင်တို့နဲ့အတူအစင်မပြတ်ရှိတယ်ဒါအကြီးမဲ့ဆုံးသောဂတိတော်ပဲနော်အဲ့အကြီးမဲ့ဆုံးသောပုဂ္ဂိုလ်ကအကြီးမဲ့ဆုံးသောအခွင့်အာဏာနဲ့အကြီးမဲ့ဆုံးသောအမိတ်ပေးနေတဲ့သူကအကြီးမဲ့ဆုံးသောဂတိတော်နဲ့ကျွန်တော်တို့ကိုစီခိုင်းနေတာဖြစ်တယ်အေးမင်းတို့သွားပါနော်ငါနောက်ကနေဝင်းဝင်းကနေပဲငါရှုတောင်းပေးနေမယ်လို့တခင်ရှုပြောတာမဟုတ်ဘူးနော်မင်းတို့သွားကကဘာကုံတီတိုင်အောင်မင်းတို့နဲ့ငါအတူအစင်မပြတ်ရှိကြည်စမ်းတော့ဒီတပတ်တော်တန်လှုပ်ရှားမှုကနော်ပုတ်တီတာမညာအမှုမဟုတ်ဘူးနော်တာမညာအမှုမဟုတ်ဘူးဒါဖျားသခင်ရဲ့ဗဒိန်ကြီးပြုခြင်းကိုကျွန်တော်တို့ကနာခံပြီးတော့ပြည့်စုံစေတာဖြစ်တယ်အဲ့တော့ဖျားခင်ကိုယ်တိုင်ကဗဒိန်ကြီးပြုထားရဆိုရင်သူကခုနပြောသလိုသူကမှုတာမပြောဘူးသူကပြောရင်ပြောတိုင်းသူလုံးမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကယုံကြည်ပြီးရိုးရိုးလေးပဲနော်ဗဒိန်ကြီးပြုတဲ့အရာကိုကိုယ့်ဘက်ကနာခံသွားဖို့ဖြစ်တယ်နော်ဆရာရှမွေးလာတဲ့ခံသွားတယ်နော်သူလည်းသူတယောက်တည်းနေတယ်သူပန်းနိုင်နော်တပည့်တော်1000တိထားတယ်နော်ဒါကျွန်တော်အားပေးခြင်းတယ်တပည့်တော်1000မို့ဆရာတပည့်တော်1000တိဆရာယူပေါင်ထားပါအဲဆိုတော့အကြီးမဲ့ဆုံးသောပုံကအကြီးမဲ့ဆုံးသောအခွင့်အာဏာနဲ့အကြီးမဲ့ဆုံးသောအမိတ်ကိုပေးနေတာအကြီးမဲ့ဆုံးသောဂတိတော်ပေးနေတာကျွန်တော်တို့ဒီခါကမှကျွန်တော်1000ဆိုပြီးတော့မှဟာလန့်သွားတယ်ဟာများလိုက်တာ1000ရဘလို့ဖြစ်မှာလဲဒါပေမဲ့ဖျားခင်နဲ့1000နဲ့နိုင်ရှင်ကြည့်လိုက်အောင်ဘလို့ကြီးတယ်ဘုရားခင်ရှိမှ1000ဆိုတာဘယ်လောက်ပဲရှိတယ်နော်မြင်မှုနဲ့တမှုတော်မှမရှိပါဘူးနော်ပြောရမယ်ဆိုရင်နော်အဲ့တော့ကျွန်တော်တို့ကအဲ့တော့ကိုမယုံနိုင်ရဲဘူးဖြစ်နေတယ်နော်ကျွန်တော်ကိုယ်တိုင်လည်းခဏခဏပြန်စဉ်းစားပြီးတော့မှအခြေအနေကိုကြည့်ပြီးတော့ဘုရားကိုကျွန်တော်မယုံနိုင်ရဲဘူးခဏခဏဘုရားကိုကျွန်တော်ပြန်မေးတယ်ဘုရားခင်ကမင်းငါ့ကိုမယုံဘူးလားတဲ့မင်းငါ့ကိုမယုံဘူးလားနော်ဘုရားခင်ကကျွန်တော်ကိုမင်းယုံပါလို့ပဲတစ်ချိန်လုံးကျွန်တော်ကိုပြန်တတိပေးနေရနော်အဲ့တော့ကျွန်တော်ရှိတဲ့လုပ်ပေါ်ဆောင်ဘက်တွေလည်းကျွန်တော်အားပေးခြင်းနဲ့ယုံပါဘာကြောင့်ဆိုတော့အကြီးမဲ့ဆုံးသောပုဂ္ဂိုလ်အကြီးမဲ့ဆုံးသောအခွင့်အာဏာအကြီးမဲ့ဆုံးသောအမိတ်နဲ့အကြီးမဲ့ဆုံးသောဂတိတော်နဲ့ကျွန်တော်ကိုစေခိုင်းနေတာဖြစ်တယ်ဘယ်တော့တန်လှုပ်ရှားမှုကဧကန်အမှန်နော်တို့အောင်မြင်မှာဖြစ်တယ်ဧကန်အမှန်အောင်မြင်မှာဖြစ်တယ်နော်ကျေးဇူးတင်တယ်တောင်ယေရှု၏အမိန့်တော်လည်းဖြစ်သည်ဗဒင်ရင်ပြုချက်ဟုလည်းနားလည်ရသည်နော်ဒါကြောင့်အဲ့လိုလုပ်ဖို့အတွက်ကျွန်တော်တို့ကမလုပ်နိုင်ဘူးမတတ်နိုင်ဘူးဆိုတော့ဘုရားကသိပါတယ်အဲဆိုကျွန်တော်တို့ကိုမြေမုတ်ကနေဘုရားကဖန်ဆင်းထားတယ်နော်ကဘာဦးကျမ်းထဲမှာပြန်ကြည့်တဲ့အခါမှာ
ကျွန်တော်ကိုမြေမုံကနေဖန်ဆင်းတယ်ပြီးတော့မှနှာခေါင်းထဲကနေဇီဝအသက်ကိုမှုတ်သွင်းတယ်နော်အဓိပ္ပာယ်ကလူနဲ့ဖះကဆက်သွယ်လို့ရအောင်ဖြစ်တယ်ဆိုတော့လူရဲ့အထက်မှာဖះပေးတဲ့ဝိညာဉ်ရှိတယ်အဲ့တော့သခင်ယေရှုအာရနဲ့အေဝါကြောင့်ဖះနဲ့အဆက်အသွယ်ပြတ်သွားတဲ့ကျွန်တော်ရဲ့ဝိညာဉ်ကသခင်ယေရှုခရစ်တော်အားဖြင့်ခရစ်တော်ကလက်ဝါးကရမှာအသေးခံပြီး3ရက်မြောက်တော့မှရှင်မထမှတ်တဲ့အခါမှာကျွန်တော်ကယေရှုကိုယုံကြည်သောကြောင့်ယေရှုကကျွန်တော်အထဲမှာတန်ရှင်သောဝိညာဉ်ကိုပြန်ထည့်ပေးလိုက်တယ်ဆိုတော့ဒါကဖះရဲ့ထူးခြားချက်ပဲနော်သူ့ရဲ့ဗဒိယင်ပြုတ်ချက်ကိုအောင်မြင်ဖို့အတွက်သူပဲပြန်လုပ်ပေးတာနော်ကျွန်တော်လုပ်လို့မရဘူးဆိုတော့ဖះကသိတယ်ဘာလို့လူကမြေမုတ်ကနေဖန်ဆင်းတယ်မြေမုတ်ပဲပြန်သွားမယ်ဆိုတော့ဖះကသိတယ်ဒါကြောင့်ကျွန်တော်ရဲ့အထဲမှာတန်ရှင်သောဝိညာဉ်ကိုဖះကထည့်ပေးလိုက်တာဒါအာမခံချက်ပဲနော်သင်တို့ဒီလေကယ်တင်တော်မူခြင်းအကြောင်းနဲ့ရှင်သောအေဝံဂေလိတရားတွေသောတမန်တရားကိုကြားနာ၍ထိုခရစ်တော်ကိုယုံကြည်ပြီးမှဂတိတော်နဲ့ရှင်သောတန်ရှင်သောဝိညာဉ်တော်ဤတစိတ်ခတ်ခြင်းကိုခံကြရပြီပိုင်ထိုက်တော်မူသောသူတို့သည်ဘုန်းတော်ကိုချီးမွမ်းခြင်းအကြောင်းနှင့်ရွေးနှုတ်တော်မူခြင်းတို့မရောက်မီကာလပတ်လုံးထိုဝိညာဉ်တော်သည်ငါတို့အမွေဤစယံဖြစ်တော်မူတယ်နော်ဆိုတော့ဒီနေ့ကျွန်တော်တတ်တာထဲမှာတန်ရှင်သောဝိညာဉ်တော်ကကျွန်တော်ကိုစယံနော်ဒါတနေ့ကျရင်ကျွန်တော်ကကောင်းကင်နိုင်ငံတော်သားတွေဖြစ်တယ်ကောင်းကင်ဘုံကိုရောက်ရမယ်ဆိုတဲ့အာမခံချက်နော်တနေ့ကျရင်ကျွန်တော်ရဲ့ကိုယ်ခန္ဓာကိုရွေးနှုတ်တဲ့နေ့ကျရင်ကျွန်တော်ကသိချတယ်ဆိုတဲ့ဘုရားခင်ဘက်ကနေနော် guarantee နော်အာမခံချက်ပေးလိုက်တာဖြစ်တယ်နော်တန်ရှင်သောဝိညာဉ်တော်ဒီဘုရားခင်ဗဒိညင်သက်တည်လေဖြစ်တယ်နော်တော့ဒီနေ့ကျွန်တော်တတ်တဲ့မှာအဓိကအလုပ်လုပ်နေတာတန်ရှင်သောဝိညာဉ်တော်ဖြစ်တယ်ရောင်ပြီးတဲ့ပတ်တွေမှာသင်ခန်းစာတွေမှာကျွန်တော်ကတန်ရှင်သောဝိညာဉ်ကိုစိတ်မနာစေဖို့နော်တန်ရှင်သောဝိညာဉ်တော်နဲ့အမြဲတမ်းလိုက်လျှောက်အသက်ရှင်ဖို့ဆိုတဲ့နော်သင်ခန်းစာတွေကျွန်တော်သင်ခဲ့ပြီးပြီနော်အဲ့ဒါတွေကိုမေ့သွားရင်ပြန်နားထောင်ပါနော်ကျွန်တော်ဗီဒီယိုဖိုင်တွေပြန်ပို့ထားပေးသားဖြစ်တယ်နော်အဲ့ဒါကိုအမြဲပြန်နားထောင်ပါနော်ကျွန်တော်ကမေ့သွားတတ်တဲ့လူသားတွေဖြစ်တော့ကြောင့်အမြဲပြန်နားထောင်ဖို့လူတွေဒါကကြိုတင် prophet ပြုချက်ဖြစ်တယ်ဖျက်ကကြိုသိတော်မူသောဖျားအစနဲ့အဆုံးကိုသိတော်မူသောဖျားနော်ယောလအခိုင်နဲ့အငယ်28 29မှာထိုနောက်မှာလူမျိုးတကာတို့အပေါ်သို့ငါ၏ဝိညာဉ်ကိုငါသွန်းလောင်းမည်သင်တို့၏သားသမီးတို့သည် prophet ဉာဏ်နှင့်ဟောပြောရကြလိမ့်မည်အသက်ကြီးသောသူတို့သည်နမိတ်အိမ်မက်တို့ကိုမြင်မဲ့ရကြလိမ့်မည်အသက်ငယ်သောသူတို့သည်လည်းဗျာဒိတ်ယူပါယုံတို့ကိုမြင်ရကြလိမ့်မည်ငါ၏မှုကိုဆောင်သောယောက်ျားမိန်းမတို့အပေါ်သို့ငါ၏ဝိညာဉ်တော်ကိုငါသွန်းလောင်း၍သူတို့သည် prophet ဉာဏ်နှင့်ဟောပြောရကြလိမ့်မည်နော်ဒါတန်ရှင်သောဝိညာဉ်လှုပ်ရှားမဲ့အကြောင်းကိုနော် prophet ယောလအပြင်ဘုရားခင်ကြိုတင် prophet ပြုခဲ့တာဖြစ်တယ်နော်ဒါကြောင့်ဘုရားခင်ကဘာပဲလုပ်လို့ तू ကအစနဲ့အဆုံးကြိုသိတဲ့ဘုရားဖြစ်တယ် तू ကအစလည်းဖြစ်တယ်အဆုံးလည်းဖြစ်တယ်ဟော तू ဘာလုပ်မဲဆိုတော့ရှစ်ကဘာမတီမရှိပြီက तू ကသိတယ်နော်ဒါကြောင့်ဘုရားခင်လုပ်တဲ့အလုပ်ကိုကျွန်တော်ကယုံကြည်စိတ်ချပါနော်အဲ့တော့တန်ရှင်သောဝိညာဉ်ဆင်းသက်လာပြီတမန်တော်တစ်ရှင်းမှာထို့သောမရှိတော့လေသင်တို့အပေါ်သို့တန်ရှင်သောဝိညာဉ်ဆင်းသက်သောအခါသင်တို့ဒီတကောခံရပြီးယေရုရှလင်မြို့မှာစားသောယူဒာပြည်ရှမာရိပြည်မြေကြီးစုတိုင်ကိုငါ့တက်တည်ဖြစ်ကြလိမ့်မည်ဟုမိန့်တော်မူ၏နော်တမန်တော်တစ်ရှင်းဆိုပင်တေကုတ်တွေပွဲနဲ့ရောက်လာပြီနော်ပင်တေကုတ်တွေပွဲနဲ့ရောက်သောအခါထိုသူအပေါင်းတို့သည်တင်ကြီးပြုပြီးစည်းဝေးနေကြ၏ထိုအခါလေပြင်းမုန်တိုင်းကဲ့သို့သောအတန်သည်တခဏချင်းတွင်ကောင်းကင်မှလာ၍ထိုသူတို့နေထိုင်သောအိမ်ကိုဖြစ်လေ၏ထိုခဏချင်းတွင်ကွဲပြားသောရှာတို့သည်မိရှာကဲ့သို့ထင်ရှား၍ထိုသူအသီးသီးတို့အပေါ်၌တည်နေကြ၏ထိုသူအပေါင်းတို့သည်လည်းတန်ရှင်သောဝိညာဉ်တော်နှင့်ပြည့်၍ဝိညာဉ်တော်သည်ဟောပြောသောအခွင့်ကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားအဖြစ်ဟောပြောကြ၏နော်ဒါဝိညာဉ်တော်လှုပ်ရှားလာပြီနော်ဝိညာဉ်တော်တက်တည်ဖြစ်တယ်ဆိုဖျားခင်ဒီအာဗြဟံနဲ့ဗဒိညင်ပြုသောအခါလူမျိုးအများတို့၏အဘသင်ကိုအလွန်ပွားများစေမည်သင်နှင့်သင်၏အမျိုးတွေအစဉ်အဆက်တို့၌ငါဗဒိညင်ကိုသာရဗဒိညင်ဖြစ်စေမည်ဟုပြောပါတယ်နော်ဆိုဖျားခင်ဗဒိညင်ပြုတဲ့အခါမှာတော့တိကျတဲ့အချက်တွေပါတယ်နော်ထိုဂတိတော်သည်ကျွန်ုပ်တို့နဲ့လည်းသက်ဆိုင်ပါတယ်အာဗြဟံနဲ့ပဲသက်ဆိုင်တာမဟုတ်ဘူးဂျူးတွေနဲ့သက်ဆိုင်တာမဟုတ်ဒီနေ့ဒီမှာရှိနေတဲ့ဆရာဆရာမနော်အားလုံးနဲ့လည်းဆိုင်တယ်ယုံကြည်သူအားလုံးနဲ့လည်းဆိုင်တယ်ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ဘယ်ကြောင့်ဆိုတော့ကျွန်တော်တို့ဒီအာဗြဟံအမျိုးမှဆင်းသက်လာတော့ယေရှုကိုယုံကြည်သောကြောင့်ဖြစ်သည်နော်ဆိုတော့အာဗြဟံအမျိုးတွေအားဖြင့်ယေရှုဆင်းလာတယ်ယေရှုကိုယုံကြည်တဲ့ကျွန်တော်တို့ဟာအာဗြဟံရဲ့အမျိုးတွေဖြစ်တယ်နော်အာဗြဟံအမျိုးတွေဖြစ်တယ်နော်ဆိုတော့အဲ့တော့ဂလာတိ 3:26-29 မှာဘာပြောလဲဆိုတော့အဘယ်ကြောင့်နည်းဟုမူကားသင်တို့အပေါင်းသည်ယေရှုခရစ်ကိုယုံကြည်သဖြင့်ဘုရားသခင်သားဖြစ်ကြ၏ခရစ်တော်၌ဗတ္တိဇံကိုခံတော်သူရှိသမျှတို့သည်
ခရစ်တော်ကိုယူတင်ဝတ်ဆောင်တော်သူဖြစ်ကြ၏ယေရှုခရစ်၌ယူဒလူမရှိဟေလဒလူမရှိကျွန်မရှိလူလည်းမရှိယောက်ျားမရှိမိန်းမမရှိထိုသခင်၌သင်တို့အပေါင်းသည်တလုံးတော်ဝါသည်ဖြစ်ကြ၏ခရစ်တော်နှင့်ဆက်ဆိုင်လျင်အာဗြဟံအမျိုးနွယ်ပင်ဖြစ်၍ထိုဂတိတော်အတိုင်းအမွေခံ၏အရာ၌တည်ကြတယ်နော်ဒါကြောင့်ကျွန်တော်ကခရစ်တော်နဲ့ဆက်ဆိုင်တယ်ဒါကြောင့်အာဗြဟံအမျိုးနွယ်ဖြစ်တယ်အာဗြဟံအမျိုးနွယ်ဖြစ်သောကြောင့်ဖခင်ရဲ့ဗဒိညင်ပြုတဲ့အရာဒီကျွန်တော်နဲ့ direct သက်ဆိုင်တယ်လို့မျိုးအဓိပ္ပာယ်ကတက်ရောက်နေတယ်နော်ကြောင့်ဗဒိညင်အတိုင်းပြောရမည်ဆိုရင်နော်ဖခင်ဒီစပွားတိုးခြင်းကိုနှစ်သက်တော်ဖခင်ဖြစ်သည်စပွားတိုးစီတော်ဖခင်ဖြစ်တယ်နော်ဆိုတော့တဖန်ဖခင်ကငါတို့ပုံသဏ္ဍာန်နဲ့ညီတရံဒီလူကိုဖန်ဆင်းကြစို့သူဒီပင်လေငါတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းတားရင်တို့ကို၎င်းမြေတပြင်လုံးတွေတကွမြေပေါ်မှာတွားတတ်တော်တရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးစေဟုအမိန့်တော်ရှိ၏ထို့သောဘုရားသခင်သည်မိမိပုံသဏ္ဍာန်နှင့်အညီလူကိုဖန်ဆင်းတော်မူ၏ဘုရားခင်ပုံသဏ္ဍာန်တော်နှင့်အညီလူယောက်ျားလူမင်းမကိုဖန်ဆင်းပြီးလျှင်အချင်းတို့များပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စေ၍နိုင်ကြလော့ပင်လင်ငါတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းအသက်ရှင်၍မြေကြီးပေါ်မှာလှုပ်ရှားတတ်သောတရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးကြလော့ဟုမိန့်တော်မူ၍သူတို့ကိုအောင်းကြီးပြီးတော်မူတယ်နော်။တော့ဖခင်ကစပွားတို့တဲ့နော်ဖခင်ဖြစ်တယ်နော်။ဖခင်ကစပွားတို့တဲ့ဖခင်ဖြစ်တယ်။ဆိုတော့ထုံးတော့ငါကြည့်ရင်အသီးဘာသာစကားကိုပြောတော့လူမျိုးနွယ်ခတ်သိန်းတို့အထက်မှာထွက်၍အဘယ်သူမျှမရေတွက်နိုင်သောလူများအပေါင်းတို့သည်ဖြူသောဝတ်လုံကိုဝတ်ဆင်တဲ့စွန်ပလင်ခက်ကိုကင်လျက်ပလင်တော်ရှိတိုးတငယ်ရှိမှရက်နေကြ၏သူတို့ကလည်းပလင်ပေါ်မှာထိုင်တော်မူသောငါတို့၏ဖျားသခင်နှင့်တိုးတငယ်သည်ကယ်တင်တော်မူခြင်းချမ်းသာရှိတော်မူစေတည်းဟုကြီးသောအတန်နှင့်ကြွေးကြော်ကြ၏ပလင်တော်မှဆက်သောအသက်ကြီးသူတို့နှင့်တတဝါလေးပါ၏ပတ်ဝန်းကျင်၌ရက်နေသောကောင်းကင်ဓမ္မအပေါင်းတို့သည်ပလင်တော်ရှိမှပြတ်ဝဲ၍ဖျားခင်ကိုကိုးကွယ်လျက်အာမင်ငါတို့၏ဖျားခင်သည်ကဘာအဆက်ဆက်ကောင်းကြီးမင်္ဂလာဘုံပညာနှင့်တကွကျေးဇူးချီးမွမ်းခြင်းဂုဏ်တရေတကောတတိရှိတော်မူစေတည်းအာမင်ဟုမွဲ့ဆိုကြ၏နော်ဒါကြောင့်တနေ့ကျရင်အဆုံးမှာမရေမတွက်နိုင်တဲ့လူမျိုးအပေါင်းတို့ကဘုရားခင်ပလင်သူရှေ့မှာဘုရားကိုချီးမွမ်းကိုးကွယ်ရနော်ဒါကျွန်တော်တပည့်တော်တသန်းလုပ်တယ်ဆိုတာဘုရားခင်ရှေ့မှာနော်ဘာမှမဟုတ်သေးဘူးနော်ဆိုတနေ့ကျရင်အဘယ်သူမှမယူတဲ့လူမျိုးအပေါင်းတို့နော်ဘုရားခင်လုပ်မဲ့အရာကဘယ်သူမှရည်တွက်လို့မရတဲ့လူမျိုးအပေါင်းအခုကျွန်တော်မြန်မာပြည်မှာတပည့်တော်တသန်းဆိုတဲ့အရာကရည်တွက်လို့ရတဲ့အရာဖြစ်တယ်နော်အဲ့တော့ဘုရားခင်တို့ကတာမညာအမှုပဲနော်ဒါကြောင့်ကျွန်တော်တို့ကယုံကြည်ပြီးဆက်လက်လုပ်သွားဖို့ဖြစ်တယ်ဆိုတော့တပည့်တော်တသန်း2020လှုပ်ရှားမှုဒီဘုရားခင်အလိုတော်ဖြစ်တော့အချင်းတို့များပြားစွာမွေးဖွားကြတော့မြေကြီးကိုပြည့်စုံ၍နိုင်ကြတော့ဘုရားခင်ဗဒိညင်ဖြစ်တော့လူမျိုးအများတို့အဖသင်ကိုအလွန်များပြားစေမည်သင်နဲ့သင်အမျိုးအနွယ်အစဉ်ဆက်တို့၌ငါဗဒိညင်ကိုထာဝရဗဒိညင်ဖြစ်စေမည်ဟူသောဘုရားခင်ဗဒိညင်ပြုချက်ကိုလူအပိုင်းမှာနာခံလှုပ်ဆောင်ခြင်းဖြစ်သည်နော်တော့ဘုရားခင်အပိုင်းလူအပိုင်းကျေးဇူးမင်္ဂလိပိတ်တာပေးပါနော်ဗဒိညင်ပြုချက်ကိုလူအပိုင်းမှာနာခံလှုပ်ဆောင်ခြင်းဖြစ်သည်နော်တော့တပည့်တော်တသန်း2020လှုပ်ရှားမှုသည်စပွားတိုးလှုပ်ရှားမှုဖြစ်တယ်နော်စပွားတိုးဆိုတဲ့အဓိပ္ပာယ်ကိုအခုကျွန်တော်ရှင်းပြမယ်D12 ဆိုတာတိုးပွားခြင်း7နဲ့7ပေါင်းရင်24 24နဲ့7ပေါင်းရင်36 36နဲ့7ပေါင်းရင်48 48နဲ့7ပေါင်းရင်60 60နဲ့7ပေါင်းရင်90နဲ့ဒါတိုးပွားခြင်းဖခင်ကတိုးပွားခြင်းနဲ့အလုပ်လုပ်တဲ့ဖခင်မဟုတ်ဘူးဖခင်ကစပွားတိုးခြင်းနဲ့အလုပ်လုပ်တဲ့ဖခင်ဖြစ်တယ်နော်ဒါစပွားတိုးခြင်းကမြောက်တာနော်အဲ့တော့နော်7နဲ့7နဲ့မြောက်ရင်144 144ကို7နဲ့ထပ်မြောက်ရင်1928 1928ကို7နဲ့ထပ်မြောက်ရင်2936 2936ကို7နဲ့ထပ်မြောက်ရင်2,48,832 2,48,832ကို7နဲ့ထပ်မြောက်ရင်2,9,8,5,984နော်ဒါကြောင့်အခုကျွန်တော်တို့ကတပည့်တော်2,2020လှုပ်ရှားမှုကိုလုပ်တဲ့အခါမှာအမြောက်လက္ခဏာနဲ့သွားတာဖြစ်တယ်ဒါဖခင်ခင်အလိုတော်ဖြစ်တယ်ဒါကြောင့်အခုနိုဝင်ဘာအကုန်မှာကျွန်တော်တို့မျှော်လင့်တယ်ယုံကြည်တယ်တပည့်တော်တသန်းဖြစ်လာမယ်အဲ့တော့ဓမ္မရှိတဲ့ဆရာဆရာမတွေရဲ့ယုံကြည်မှုကအဓိကနော်အဓိကအခန်းကဏ္ဍမှာရှိနေတယ်
နော်တကယ်ယုံကြည်ပြီးကျွန်တော်ကသဘောချင်းတူပြီးလုပ်မယ်ဆိုရင်နော်ဒီတသန်းဆိုတာနော်ဒီနိုမာလာကိုရင်နော်ပြည့်ပြီးတော့မှကြော်တော့ကြော်ထွက်သွားဦးမယ်ဆိုတာကိုကျွန်တော်တို့ယုံကြည်တယ်ဒါကြောင့်ကျွန်တော်ဆက်ပြီးတော့မှနော်ဒီတပည့်တော်တသန်းလှုပ်ရှားမှုဆက်ပြီးလုပ်သွားရအောင်အဲ့တော့တပည့်တော်တသန်းလှုပ်ရှားမှုရဲ့တိကျသောရှင်းလင်းသော smart ပန်းတိုင် SMART smart ဆိုတဲ့အဓိပ္ပာယ်ကိုအခုကျွန်တော်ပြောပြမယ်နော် S ကတော့ specific တိကျရှင်းလင်းသောပန်းတိုင်ရှိရနော်ကျွန်တော်တို့နော်တပည့်တော်လှုပ်ရှားမှုလုပ်တဲ့အခါမှာတိကျရှင်းလင်းသောပန်းတိုင်နောက်တစ်ခုတော့ measurable ဆိုတဲ့နော်တိုင်းတာတွက်ချက်နိုင်သောပန်းတိုင်နော်တိုင်းတာတွက်ချက်နိုင်သောပန်းတိုင်အခုစနစ်ခုနကနော်ကျွန်တော်တို့အပေါ်မှာပြန်ချက်ကတော့ဒါတိုင်းတော်တွက်ချက်လို့ရတယ်စနစ်ကလည်း140နဲ့1928အဲ့ဒါဘယ်လိုဖြစ်လာလဲအမြောက်လက္ခဏာနဲ့ဖြစ်လာတာလေနော်အဲ့တော့ကျွန်တော်တို့ကတိုင်းတာနိုင်တယ်နော်တိကျတယ်ရှင်းလင်းတယ်တိုင်းတာတွက်ချက်နိုင်တယ်ပြီး attainable လက်လန်းမီလှုပ်ဆောင်လောက်ကင်ဆောင်ရနိုင်တော့ပန်းနိုင်ဖြစ်တယ်နော်ကျွန်တော်လေပေါ်မှာတိုက်ဆောက်ပြီးတော့မှနော်ဟိုမလုံနိုင်မဖြစ်နိုင်တဲ့အရာကိုလုံနေမှာမဟုတ်ဘူးတယောက်ကလည်း12ယောက်ပဲပွားချင်းဟာဒါလုံနိုင်တဲ့လက်လန်းမီနိုင်တဲ့အရာဖြစ်တယ်နော်ကျွန်တော်ကအသိမိတ်ဆွေ12ယောက်ကအများကြီးရှိတယ်နော်အဲ့ဒါကိုကျွန်တော်တို့ကတန်ရှင်းသောဂိုးနဲ့ကျွန်တော်ကဖိတ်ခေါ်လိုက်မယ်ဆိုရင်နော်ဒီ12ယောက်ဆိုတဲ့အမြောက်လက္ခဏာတွေအများကြီးဖြစ်လာမယ်ဆိုတာလက်လန်းမီလုံဆောင်နိုင်တဲ့အရာဖြစ်တယ်နော် relevant ကတော့ဆက်ဆက်မှုရှိရမယ်နော်ကျွန်တော်ရဲ့ပန်းတိုင်နဲ့အခုလုံဆောင်နေတဲ့အရာကနော်ဆက်ဆက်မှုရှိရမယ်ဥပမာဆိုလူမှန်ဖြစ်ရမယ်ပေါ့နော်ယုံကြည်ရမယ်ဒီတပတ်တော်တန်လှုပ်ရှားမှုနဲ့ပတ်သက်တဲ့ယူပေါင်းရှိရမယ်နော်အဲ့ဒါလူမှန်ပေါ့နော်လမ်းကြောင်းမှန်ရှိရမယ်ဦးစားပေးမှုမှန်မယ်အစီအစဉ်မှန်မယ်လှုပ်ဆောင်မှုမှန်မယ်အဲ့ဒါ relevant ဆိုတဲ့အခုကျွန်တော်တို့ဒီထွက်လှုပ်ရှားမှုကလူမှန်ဖြစ်တယ်လမ်းကြောင်းမှန်ဖြစ်တယ်ဦးစားပေးမှုမှန်တယ်အစီအစဉ်မှန်တယ်လှုပ်ဆောင်မှုမှန်တယ်ကျမကြခင်မှာတသန်းဆိုတာရောက်သွားမယ်အဲ့ဒါကပါလေသက်ဆိုင်မှုရှိတဲ့ရုပ်တိဆန်တဲ့နော်ဒါပန်းနိုင်ဖြစ်တယ်ပေါ့နော်နောက်တစ်ခုတော့ time bound နော် trackable နော်ဆို time bound ဆိုအချိန်တိုင်းတာရှိတယ်တိုးတက်မှုကိုခြေရခံနိုင်တယ်အခုကျွန်တော်တို့က September တိုးတက်မှုခြေရခံတယ် October တိုးတက်မှုခြေရခံတယ်အခု November နော်တိုးတက်မှုဆက်ပြီးခြေရခံပါနော် November ကုန်လာတဲ့ကျွန်တော်တို့မျှော်မှန်းထားတဲ့ပန်းနိုင်တသန်းဆိုတာဧကမှန်ရောက်ရှိလာမယ်လို့ကျွန်တော်တို့ကယုံကြည်တယ်အဲ့တော့ဓမ္မရှိတဲ့လုပ်ပေါ်ဆောင်ဘက်တွေကျွန်တော်တို့ကယုံကြည်မှုနဲ့အတူကနော်ဆက်ပြီးနာခံလှုပ်ဆောင်သွားမယ်ဆိုရင်တော့ဖခင်ရဲ့ဗဒိညင်ကတကယ်ပဲနော်ပြည့်စုံလာမယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရတယ်နော်အချိန်အတိုင်းတာတစ်ခုရှိတဲ့ပန်းတိုင်နော်ဒါပြီးခဲ့တဲ့အပတ်ထဲမှာဖခင်ကျွန်တော်ကိုနိုးဆိုတယ်နော်ဒီတပတ်တော်တန်လှုပ်ရှားမှုကိုလုပ်တဲ့အခါမှာကျွန်တော်ဖခင်ဘာနိုးဆိုလဲဆိုရင်လာမယ့်ဒီဇင်ဘာလ26ရက်နေ့မှာနော်ဒီတပတ်တော်တန်လှုပ်ရှားမှုနဲ့ပတ်သက်ပြီးတော့ချီးမွမ်းခြင်းပွဲတော်ကြီးကိုတဲ့မင်းပြင်ဆင်တော့တဲ့နော်အဲ့တော့လာမယ့်ဒီဇင်ဘာလ26ရက်နေ့2020မှာကျွန်တော်ချီးမွမ်းခြင်းပွဲတော်ကြီးကိုလူတသန်းနော်တပတ်တော်လှုပ်ရှားမှုတသန်းချီးမွမ်းခြင်းပွဲတော်ကိုကျွန်တော်လုပ်မှာဖြစ်တယ်။ရောင်ဓမ္မရှိတဲ့ဆရာဆရာမတွေနော်အခုတည်းကကြိုတင်ပြီးတော့မှနော်စိတ်လှုပ်ရှားစွာနဲ့နော်ဆူတောင်းပြီးတော့မှအဲ့ဒီအစီအစဉ်ကြီးအောင်မြင်စွာကျင်းပပြုလုပ်နိုင်ဖို့အတွက်နော်ဆူတောင်းကြိုတင်ဆူတောင်းထားကြပါကျွန်တော်အခုစပြီးတော့မှပြင်ဆင်နေပြီနော်အဲ့အတွက်နော်ဓမ္မရှိတဲ့သူတွေအားလုံးပါဝင်ရမယ်။ဘာဖြစ်လို့ဒီတသန်းဆိုတဲ့လှုပ်ရှားမှုကဓမ္မရှိတဲ့ဆရာဆရာမတွေရဲ့ဆက်ကပ်မှုကြောင့်နော်နာခံခြင်းအောင်ဖြစ်လာတာဖြစ်တော့ကြောင့်ဒီတပတ်တော်တန်လှုပ်ရှားမှုချီးမွမ်းခြင်းပွဲတော်ကြီးဟာဓမ္မရှိတဲ့ဆရာဆရာမတွေရဲ့ပွဲပဲဖြစ်တယ်နော်။ဒါကြောင့်ဘုရားခင်အောင်းပဲအမှုကိုပြုမှာဖြစ်တယ်။ဒါကြောင့်ကျွန်တော်မှာ SMART ဆိုရင် smart နော် teacher တင်းနဲ့ပန်းတိုင်ကျွန်တော်မှာရှိရမယ်။အခုလည်းရှိနေပြီဒါကြောင့်ဘုရားခင်ကြည့်လို့ချီးမွမ်းတယ်နော်။နော်တန်မိုးထားမှု3ခုနော်ကျွန်တော်လုပ်တဲ့အခါမှာအကျွင်းမဲ့သောယုံကြည်မှုစုတောင်းလှုပ်ရှားတယ်နော်အကျွင်းမဲ့သောယုံကြည်နော်ကျွန်တော်တို့ဒီဘက်ဒီမုံဥစားပေါ့အမျိုးသမီးတယောက်ကသခင်ရှုနားစီကိုလာတယ်နော်ဒီခန္ဓာပြည်ဘက်မှာသူ့သမီးကနတ်ဆွဆွဲတော့လာတော့သခင်ရှုကိုလာပြီးတော့မှချမ်းသာပေးဖို့လာပြောတဲ့ခါမှာသခင်ရှုကသူ့ကိုဘာပြောလို့ဆိုတော့ငါလာတာတဲ့ငါဣသရလူမျိုးကိုပဲငါဦးစားပေးပြီးငါလာတာတဲ့အဲ့ခါမှာနော်ခွေးတွေကစနှုတ်စပေါက်ကိုနော်စားထိုက်တယ်ပေါ့နော်စားရင်စားကြံကိုတော့မှခွေးတွေကစားရရှိပါတယ်လို့နော်အမျိုးသမီးပြန်ပြောတဲ့ခါမှာတခင်ရှုကတားအောင်သွားတယ်ဒီလောက်တော့မှနော်ယုံကြည်ကြီးမားတဲ့နော်အရာကိုဣသရေလလူမျိုးတွေမှာငါမတွေ့ဘူးနော်ဆိုတော့ခရစ်တော်ကသူ့ကိုတားနေပြီးပြောတာနော်ဥစားပေါ့အင်ရှင်ရဲ့အစာကိုခွေးကိုမချပေးအပ်ဘူးလို့
ခွေးကိုမကျွေးအပ်ဘူးလို့ပြောတဲ့တခင်ရှုပြောစကားတော်တော်လေးကိုယင့်သေးတာနော်ဒါပေမဲ့အမျိုးသမီးကအဲ့စကားပေါ်မှာအခြေခံပြီးတော့ဟုတ်ပါတယ်တခင်နော်ဆိုတော့ခွေးတို့မိသည်တဲ့နော်ဇပွဲပေါ်မှာကြတဲ့စနုပ်စပေါက်ကိုပါနော်စားရတယ်နော်အဲ့လောက်ထိယုံတာနော်အဲ့တော့ဖခင်ကဒီကနေ့ကျွန်တော်တို့ဒီဘက်တော်သားလှုပ်ရှားမှုကြီးကိုအဲ့ဒီလိုယုံပါတဲ့နော်အကျွင်းမဲ့သောယုံကြည်ခြင်းဆုတောင်းဓမ္မဒါကြောင့်ဓမ္မရှိရဲ့လှုပ်ဖို့ဆောင်ပဲတွေယနေ့မှစပြီးတပည့်တော်သန်းလှုပ်ရှားမှုကြီးတွေအကျွင်းမဲ့ယုံကြည်နဲ့ဆုတောင်းပါဘုရားခင်ပြင်ဆင်ပေးထားတဲ့မင်္ဂလာသားတွေဒီထွက်တွေကိုရှာပြီးတော့မှလှုပ်ရှားပြီးမေတ္တာဖြင့်ကူညီလက်လှုပ်ရှားမိနော်ဒီနေ့ဘုရားကကျွန်တော်ချစ်တဲ့မေတ္တာကိုကျွန်တော်ခံစားရတယ်အဲ့တော့ကျွန်တော်တို့ကလည်းမင်္ဂလာသားတွေနော်တကယ်အကူအညီလိုအပ်နေတဲ့သူတွေကိုကျွန်တော်မေတ္တာနဲ့ကူညီပြီးမှကျွန်တော်လှုပ်ရှားမယ်ဒါပြီးခဲ့တဲ့အပတ်ကကျွန်တော်လေ့လာခဲ့တဲ့သင်ခန်းစာကဆုတောင်းကူညီဝင်ကနော်အဲ့ဒါကကျွန်တော်ရဲ့တန်ဖိုးထားမှုပဲနောက်တစ်ခုတော့စပွားတိုးရန်ရဲရင်စွာဝေငှချင်းဖြင့်လှုပ်ရှားမယ်နော်တော့ရဲရင်ကျွန်တော်ကဝေငှလှုပ်ရှားမယ်အဲ့ရဲချင်းဆိုတာကတော့ဘယ်သူအပြင်ပဲဖြစ်လာမလဲဆိုရင်တန်ရှင်သောဝိညာဉ်တော်တကူအပြင်ပဲဖြစ်လာမှာဖြစ်တယ်နော်အဲ့တော့ဘုရားခင်ကစပွားတိုးသောဘုရားဖြစ်တယ်ဒါကြောင့်ကျွန်တော်ကယုံကြည်ပြီးမေတ္တာနဲ့ကူညီပြီးရဲစွာဝေငှချင်းအပြင်စပွားတိုးသွားမယ်ဆိုရင်တော့ဒီတပည့်တော်သန်းဟာနော်ဒီနိုမလာအကုန်မှာဧကံမှာနော်ကျွန်တော်တွေ့မြင်ရမယ်ဆိုတာကိုကျွန်တော်ယုံကြည်တယ်နော်ဒါမှရှိတဲ့သူတွေလည်းယုံကြည်မယ်လို့ကျွန်တော်ယုံကြည်တယ်ပေါ့နော်ဆက်ပြီးတော့ကျွန်တော်ကြည့်အောင်တပည့်တော်သန်း2020လောက်ရှောင်းမှုဒီစပွားတိုးလောက်ရှောင်းမှုဖြစ်သည်နော်တပည့်တော်သန်း2020လောက်ရှောင်းမှုတရားရှင်တော်စမပန်းနိုင်လို့ကျွန်တော်သိခဲ့ပြီးပြီဆိုတော့ကျွန်တော်တို့ကလွယ်ကူနဲ့လက်ဆင့်ကမ်းသူများဝင်ရနိုင်အောင်ကျွန်တော်ကအဲ့လိုမျိုးစာပိုက်လေးကျွန်တော်ရေးထားပေးလိုက်တယ်နော်ဘယ်လိုရေးထားလဲဆိုရင်ဒီထွက်အဖွဲ့ဝင်တိုင်းဒီပြည့်နှစ်သုံးဖျားခင်ရဲ့ဘုံအခြေခံအုတ်မြစ်ကိုခိုင်မာစွာချပြီးတကောသုံးမျိုးကိုအမိပြုလက်အွန်လိုင်းအပြင်အချိန်နှစ်ပတ်တာအတွင်းနောက်ထပ်ဒီထွက်အဖွဲ့ဝင်12ဦးစီကိုစင်ကဲစောက်ပွားတို့လှုပ်ရှားသွားခြင်းဖြင့်အချိန်3လတာအတွင်းတပတ်တော်တန်းပေါ်ထွက်လာရန်နော်ဒါတိကျရှင်းလင်းတဲ့တပတ်တော်တန်း2020လှုပ်ရှားမှုရဲ့ပန်းတိုင်ဖြစ်ပါနော်ဒါကိုကျွန်တော်ကအမြဲတမ်းကြက်မှတ်ထားပြီးတော့မှအဓိပ္ပာယ်ကိုနားလည်ပြီးလက်တွေ့လှုပ်ဆောင်သွားမယ်ဆိုရင်တော့နော်တပတ်တော်လှုပ်ရှားမှုပန်းတိုင်ကိုအမှန်တကယ်ရောက်ရှိသွားမှာဖြစ်တယ်ဆိုအချိန်နှစ်ပတ်တာအတွင်းမှာဒီထွက်အဖွဲ့ဝင်12ဦးကိုရှာဖွေဖိတ်ခေါ်ပြီးသွားခြင်းမျိုးမဟုတ်ဘူးနော်တပတ်တော်ရသွားပြီငါဖိတ်ပြီးသွားတာမဟုတ်ဘူးတပတ်တော်ဖြစ်စေခြင်းဖြစ်စဉ်၌တစ်သက်တာလုံးခရစ်တော်နဲ့သူ၏တမန်တရားနဲ့တဆင့်ဆက်လက်ရှင်သန်ကြီးထွားနေရမည်ဖြစ်သည်2020တပတ်တော်တသန်းပြီးသွားမြင်လေလှုပ်ရှားမှုကြီးပြီးဆုံးသွားခြင်းမဟုတ်ပါသခင်ယေရှုအသင်းတော်ကိုချီဆောင်ခြင်းနေ့ရက်တိုင်အောင်ဆက်လက်လှုပ်ရှားသွားကြပါမည်နော်တာရုတစ္ဆာရှိသောနေသားကောင်နော်ဒါကြောင့်ကျွန်တော်ကဒီတပတ်တော်လှုပ်ရှားမှုကတပွဲတော်လှုပ်ရှားမှုမဟုတ်ဘူးနော်ဒီထွန်းလှုပ်ရှားမှုကတပွဲတော်လှုပ်ရှားမှုမဟုတ်ဘူးငါတို့ကတော့တလားပဲလုပ်မယ်ဟေးပြီးတော့ထားခဲ့မယ်တတာဆိုတော့အဲ့ဒါအဓိပ္ပာယ်မရှိတဲ့အရာဖြစ်တယ်နော်ဒါခရစ်တော်ကကျွန်တော်တို့ကိုထာဝရအသက်ပေးတယ်ဆိုတာထာဝရပေးတာကျွန်တော်တို့ကိုတစ်နှစ်ပေးတာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကလည်းဒီထွက်ဆိုတဲ့တပတ်တော်လှုပ်ရှားမှုကိုလုပ်တဲ့အခါမှာ3လပဲငါတို့ကိုဗစ်ပြီးပြီငါတို့မလုပ်တော့ဘူးဆိုတာအဲ့ဒါအဓိပ္ပာယ်မရှိဘူးနော်ခရစ်တော်ကကျွန်တော်တို့ကိုမင်းတို့ငါကိုဗစ်ကာလအတွင်းမှာထာဝရအသက်ပေးမယ်ဆိုကျွန်တော်ဘယ်လိုလုပ်နော်ကျွန်တော်ဘယ်လိုလုပ်အဲ့တော့ကျွန်တော်ကဒီထွက်လှုပ်ရှားမှုကနော်ခရစ်တော်ကြွလာတဲ့အထိကိုကျွန်တော်ကလုပ်သွားမှာဖြစ်တယ်ဒါကြောင့်12ဦးရဖို့ကတော့ကျွန်တော်ကနော်တရက်တွင်ဖိတ်ခေါ်လိုက်ရတယ်နော်နှစ်ရက်တွင်ဖိတ်ခေါ်လို့ရတယ်ဒါပေမဲ့တပည့်တော်ဖြစ်ဆက်လက်ပြီးအသက်ရှင်ဖို့ကတော့ထာဝရဖြစ်တယ်နော်ဒါကြောင့်ကျွန်တော်တို့ဓမ္မရှိတဲ့လုပ်ဖို့ဆောင်ဘက်တွေနော်တပည့်တော်12ဦးထပ်ပြီးတော့တိုးပွားများပြလာဖို့အတွက်စပွားတိုးပြီးတော့မှနေ့တိုင်းကျွန်တော်ဖိတ်ခေါ်ပါအွန်လိုင်းကနေဖိတ်ခေါ်ရဲဆိုတာဘာမှအပန်းမကြည့်ဘူးနော်ကျွန်တော်ကအွန်လိုင်းကနေ Facebook တွေဟိုဟာကြည့်ဒီဟာကြည့်အများကြီးအချိန်တွေကုန်မယ်ဒါပေမဲ့ဒီထွက်ဒီ12ဦးကိုမဖိတ်ခေါ်ဘူးဆိုရင်နော်ဖခင်ဝမ်းနေမယ်နော်ဖခင်ဝမ်းနေမယ်အဲ့တော့ဓမ္မရှိတဲ့လူတွေဒီထွက်12ဦးကိုနော်နေ့တိုင်းရှာပါအပတ်တိုင်းရှာပါနော်အချိန်တိုင်းရှာပါဒါကကျွန်တော်လုပ်ရမယ်နော်ဖခင်ကျွန်တော်ကိုပေးထားတဲ့နော်အလိုတော်ဆောင်ဖို့ရန်အကြောင်းအရာပဲဖြစ်တယ်နော်ဒါကျွန်တော်ဘယ်လိုဖြစ်နိုင်မလဲနော်ကျွန်တော်ကြည့်အောင်ဖခင်ဤတက်ဆွမ်းနိုင်ခြင်းနဲ့ကျွန်တော်တို့ယုံကြည်ပြီးနာခံလှုပ်ဆောင်ခြင်းနှစ်ခုပေါင်းအောင်နော်ဖခင်တက်နိုင်ခြင်းနဲ့ကျွန်တော်ရဲ့ယုံကြည်ပြီးနာခံလှုပ်ဆောင်ခြင်းနော်သူ့ရှောက်နေသောအယိုးများကိုပရောဖက်ပြုခြင်းနော်သာဖျားဤလက်တော်သည်ငါ့အပေါ်မှာရှိ၍ဝိညာဉ်တော်အပြင်ငါ့ကိုပြင်သို့ဆောင်သွားလေအယိုးတို့နှင့်ပြည့်သောဂျိုက်အလယ်၌ထားပြီးလင်ထိုအယိုးတို့ပတ်လည်၌ရှောက်သွားစေတော်မူ၏ထိုဂျိုက်မျက်နှာပြင်၌ညာစွာသောအယိုးတို့သည်ရှိ၍အလွန်တွေးချောက်ကြ၏ ထာ
好别个嘞，前路的有多的，但是呢，的老虎没了木嘞，俺个哦，先查了别，过到对着木的虎少嘞伊，好别个嘞，有多个嘛，profit 就好表亚米嘛，哦，对照到有多，好别没了个，俺汤家咯，对照到，真的把啥表嘞先，哦，对照到有多，先查了别没了木的个，俺的听到听到，那个对。တင်တို့ဒီအသက်ရှင်ရကြမည်နော်တင်တို့ပေါ်မှာအကျော်တို့ကိုငါတက်စင်ပြီရင်းနှီးဖုံးလွှမ်း၍အသက်ကိုတွင်းသဖြင့်တင်တို့ဒီအသက်ရှင်၍ငါဒီထာဝရဖြစ်ကြောင်းကိုသိရကြလိမ့်မည်ဟုမှားထားတော်မူတဲ့ငါဒီပရောဖက်ပြု၏ပရောဖက်ပြုစဉ်တွင်အတန်မြည်၏လှုပ်ရှားခြင်းလည်းရှိ၏အယိုးတို့သည်တစ်ခုနီးတို့တစ်ခုချင်းကြ၏ငါကြည့်ရှုစဉ်တွင်အကျော်တို့သည်ပေါ်လာ၍အသားလည်းတက်၏အရေလည်းဖုံးလွှမ်း၏တို့ရတွင်အသက်မရှိသေးထာဝရဘုရားကလည်းအချင်းလူသားလေအားပရောဖက်ပြုလို့အရှင်ထာဝရဘုရားအမိန့်တော်ကိုလေအားဆင်းဆွရမည်အိုးလေရက်မြင်လာရက်လေးမျက်နာတို့မှလာ၍ဤအသေးကောင်တို့သည်အသက်ရှင်မိကြောင်းသူတို့အပေါ်မှာမုတ်တော်ဟုမှာထားတော်မူသည့်တိုင်ငါသည်ပရောဖက်ပြု၍လေသည်သူတို့အထက်သို့ဝင်သည်ဖြင့်သူတို့သည်အသက်ရှင်၍အလွန်များသောဘူချေဖြစ်လျက်မတ်တက်နေကြ၏နော်ဘုရားခင်ကနော်သူမတက်နိုင်တဲ့အရာတစ်စုံတစ်ခုမှမရှိဘူး6သွင်းနေတဲ့အယိုးတွေကို prophet ရေစကြည်လာကိုသူက prophet ပြုခိုင်းတဲ့အခါမှာအယိုးတွေကနော်အကျော်တွေအသားတွေပြီးတော့မှရှင်တန်လှုပ်ရှားလာတယ်ဆိုတာကိုတွေ့ရတယ်နော်။ဒါကြောင့်ကျွန်တော်တို့တက်တာထဲမှာယုံကြည်ပြီးတော့မှဖျားခင်ခိုင်းတာကိုလုပ်ဖို့ပဲဖြစ်တယ်နော်။နော်ဖျားခင်ကကျွန်တော်ကိုဒီမနေ့ကျွန်တော်အဲ့ရထားတော့မနေ့ကျွန်တော်အာမခံချက်စိတ်ချမှုတစ်ခုပေးတယ်။ကျွန်တော်မနေ့အစောကြီးနော်အပြင်ကနေလေတိုက်တဲ့နော်တပီးပီးတက်တဲ့အရာကိုကျွန်တော်ခံစားလိုက်ရတယ်နော်ခံစားလိုက်တဲ့အခါမှာနော်လေတက်တဲ့အတန်တွေကဝူးနဲ့ပေါ့နော်အဲ့လိုမျိုးမိတာကိုကျွန်တော်ကြားလိုက်ရတယ်အခါမှာဖခင်ကဝိညာဉ်တော်လှုပ်ရှားတော်မယ်ဆိုတဲ့အရာကိုကျွန်တော်ကိုသူကနော်နိုးစော်တယ်အဲ့နဲ့ကျွန်တော်ထားလိုက်ပြီးကျွန်တော်ကျမ်းစာဖတ်တယ်ပေါ့နော်ကျမ်းစာဖတ်တဲ့အခါမှာဒီကျမ်းပိုက်ကိုကျွန်တော်ဖတ်ရတယ်ပေါ့နော်ဒီကျမ်းပိုက်ကိုဖတ်ရတယ်ပြီးတော့မှဝိညာဉ်တော်လှုပ်ရှားတဲ့အရာတွေကိုကျွန်တော်သွားပြီးတော့ဖတ်ရတဲ့အခါမှာတိုက်ဆိုင်မှုမဟုတ်ဘူးနော်ဆိုတော့မနေ့စောစောနိုးလာတဲ့အခါမှာလေတိုက်တဲ့နော်လှုပ်ရှားမှုကိုကျွန်တော်ခံစားရတယ်လေပြီးအေးနေရပဲမနေ့ကလည်းမိုးလေးကတစိမ့်စိမ့်နဲ့လေလေးတိုက်တာဖီနေပေါ့နော်ပြီးတော့လေကျွန်တော်ဒီနေ့တိုက်နာမှနေတော့လေကတိုက်ကိုထိပြီးပြန်ကျလာတဲ့အသံမသိဘူးဝူတော့နော်ဟို highway မှာမော်တော်ကားလမ်းမော်တော်ကားကုန်ကားကြီးတွေမောင်းတဲ့အသံတွေပေါ့နော်ဝူအဲ့လိုမျိုးကျွန်တော်ကြားတဲ့အခါမှာဟာဝင်းတော်ကတော့လှုပ်ရှားတော့မယ်လှုပ်ရှားနေပြီဆိုတော့တွေ့ရတယ်အဲ့တော့ကပောက်ချမ်းခိုင်းတဲ့အငယ်နှစ်မှာမြေကြီးတီအစင်းတရမရှိလွတ်လပ်လာဟာဖြစ်၏တဲ့နဲ့နေရအရက်ကိုမှောင်မိုက်ဖုံးလွှမ်း၍ဘုရားခင်ဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှာလှုပ်ရှားတယ်ဆိုတော့ဖန်ဆင်းခြင်းအချိန်မှာဝိညာဉ်တော်ကလှုပ်ရှားတယ်ဝိညာဉ်တော်ပါတယ်ဒီနောက်ခုနအယိုးတွေလှုပ်ရှားတဲ့အခါမှာလည်းဝိညာဉ်တော်ကလှုပ်ရှားမှုတစ်ခုရန်ဖြစ်တယ်ပြီးတော့တပည့်တော်တွေကိုဘုရားခင်ကဝိညာဉ်တော်ဆင်းသက်လာမယ်လို့ပြောတဲ့အခါမှာနော်သူတို့ရဲ့အထက်ခန်းမှာဆုတောင်းတဲ့အချိန်မှာဝိညာဉ်တော်ဆင်းသက်လာတဲ့အခါမှာဘယ်လိုဖြစ်လဲဆိုရင်ပင်တေကုတ်ဒီပွဲနေရောက်လာတဲ့အခါထိုသူအပေါင်းတို့တွေတင်ញတရုတ်ဒီစီဝေးနေကြ၏ထိုအခါလေပြင်းမုန်တိုင်းကဲ့သို့သောအတန်သည်တခဏချင်းတွင်ကောင်းကင်မှလာ၍ထိုသူတို့နေထိုင်သောအိမ်ကိုဖြစ်လေ၏ထိုခဏချင်းတွင်ကွဲပြားသောရှာတို့သည်မိရှာကဲ့သို့ထင်ရှား၍ထိုသူအသီးသီးတို့ပေါ်၌တည်နေကြ၏ထိုသူအပေါင်းတို့သည်လည်းတန်ရှင်းသောဝိညာဉ်တော်နှင့်ပြည့်၍ဝိညာဉ်တော်သည်ဟောပြောသောအခွင့်ကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားဖြင့်ဟောပြောကြ၏လေပြင်းမုန်တိုင်းကဲ့သို့သောဆိုတော့ကျွန်တော်တို့နာကိဖြစ်တော့ကျွန်တော်တို့မြန်မာပြည်တော်တော်ခံလိုက်ရတယ်နော်အခုလည်းဝိညာဉ်တော်လှုပ်ရှားလိုက်ပြီဆိုရင်လေပြင်းမုန်တိုင်းကဲ့သို့ဝိညာဉ်လှုပ်ရှားမှုဆိုရင်ဒီတပတ်တော်တန်းကနော်အตาလေးပဲနော်ပေါ်ထွက်လာမယ်ဆိုတာကျွန်တော်အကျွင့်မဲ့ယုံကြည်တယ်နော်နောက်တစ်ခါနော်ကျွန်တော်တို့ခရစ်တော်ပထမဦးဆုံးပြုတဲ့နမိတ်လက္ခဏာကရေကိုစပြည့်ဖြစ်စေတဲ့ဆိုနမိတ်လက္ခဏာနော်ရေကိုစပြည့်ဖြစ်စေတဲ့နမိတ်လက္ခဏာနော်ကျွန်တော်ဓမ္မတွေ့ပါတယ်နော်ရေအိုးဖြစ်ရေဖြစ်ကြနော်ဆိုအဲ့ဒီခါမှာပွဲဥစီကိုယူသွားတဲ့ခါမှာနော်ပွဲဥကစပြည့်ကိုမြည်စမ်းတဲ့ခါမှာဟာမင်းတို့ကကောင်းတဲ့စပည့်ကိုအခုထိတူထားကြတယ်ဆိုတဲ့အရာကိုနော်ပြောတယ်ဗောနော်ဒါဒီဟာနဲ့ပတ်သက်တဲ့ကျွန်တော်တို့ဗီဒီယိုလေးပေါ့နော်အကျမ်းပိုက်နဲ့ပတ်သက်တဲ့ဗီဒီယိုလေးကိုသူကလုပ်ထားရှိတယ်အဲ့ဒါလေးကျွန်တော်ကြည့်ရအောင်နော်သုံးရက်မြောက်သောနေ့၌ဂါလိလဲပြည်ကာနာမြို့တွင်မင်္ဂလာဆောင်ပွဲကိုခံရစဉ်ထိုပွဲ၌ယေရှု၏မဲတော်ရှိ၏
ယေရှုနှင့်တပည့်တော်တို့ကိုလည်းထိုပွဲသို့ခေါ်ပင့်ကြ၏စပြည့်ဤကုံသောအခါယေရှု၏မဲတော်က စပြည့်ရမရှိ ဟုကြားပြော၏ယေရှုကလည်း အချင်းမိန်းမသင်သည်ငါနှင့်အဘယ်သို့ဆိုင်သနည်းငါအချိန်မရောက်သေး ဟုမိန့်တော်မူ၏မဲတော်ကလည်း သူစိတ်ခိုင်းသမျှတို့ကိုပြုကြလော့ ဟုအစေခံတို့အားဆိုလေ၏ယုဒဘာသာအလျောက်စင်ကြယ်ခြင်းအဖို့အလုံးငှာထိုအရ၌နှစ်တင်းသုံးတင်းကန်ဝင်သောကြောက်အိုးစီကြီး6လုံးထားလျက်ရှိ၏ယေရှုကလည်း ဤရေအိုးတို့ကိုရေဖြစ်ကြ ဟုအစေခံတို့အားမိန့်တော်မူလျင်ထိုသူတို့သည်လျာမတတ်ဖြစ်ကြ၏ ယခုခတ်၍ပွဲအုပ်ထံသို့တွင်ကြလော့ ဟုမိန့်တော်မူသည့်အတိုင်းတွင်းကြ၏ပွဲဥသည်စပြည့်ရည်ဖြစ်စေသောရေကိုမြည်ဆန်း၍ထိုရေကိုခတ်သောအစေခံတို့သည်စပြည့်ရည်ကိုအဘယ်မှရသည်ကိုသိတော်လဲပွဲဥသည်မသိသောကြောင့်မင်္ဂလာဆောင်လူလင်အားအတန်ကိုလွှင့်၍ အခြားသောသူမြည်သည်ကရှေးဥစွာကောင်းသောစပြည့်ရည်ကိုထည့်၍ဝါစွာတောက်ကြပြီးမှညံသောစပြည့်ရည်ကိုထည့်လေရှိ၏တင်မူကားကောင်းသောစပြည့်ရည်ကိုယခုတိုင်အောင်တူထားပြီ ဟုဆို၏ထို့သောယေရှုသည်ရှေးဥစွာသောဤနမိတ်လက္ခဏာကိုဂါလိလဲပြည်ကာနမြို့၌ပြ၍မိမိဖုံးတော်ကိုထင်ရှားစေတော်မူ၏ဖျားခင်ကတက်ဆွမ်းနိုင်တဲ့အရာပေါ့နော်အခုဒီမှာကျွန်တော်တို့တစ်ခါတစ်ခါမှမောလာတယ်ဟာကျွန်တော်တို့ဒီထွက်ရှာတာလူတွေကလည်းမရတော့ဘူးလူတွေမရှိတော့ဘူးရှာလို့မရတော့ဘူးလို့ဖြစ်သွားပြီဆိုရင်ကျွန်တော်တို့ကခုနမဲတော်လို့ပေါ့နော်ယေရှုစပည့်ကုံသွားပြီလို့ရိုးလေးပဲပြောလိုက်ပါနော်အခါမှာယေရှုကခိုင်းလိုက်မယ်နော်သူပြောတဲ့အတိုင်းလုပ်ပါဆိုတော့နော်ဥယျာဉ်ထဲမှာရေကိုဖြည့်ပေါ့နော်အဲ့တော့ကျွန်တော်တို့ကလည်းကုံသွားပြီဆိုတဲ့အနေအထားမှာရောက်လာပြီဆိုရင်ရောက်နေတယ်ဆိုရင်သခင်ရှုပြောလိုက်ပါသခင်ရှုဒီထွက်တွေရှာတာမရှိတော့ဘူးဆိုရင်သခင်ရှုပြောလိုက်မယ်နော်အဲ့ဒီခါမှာရေကနေစပြည့်တွေဖြစ်လာလို့ပဲနော်ဒီထွက်တွေကိုဘုရားခင်ကပြင်ဆင်ပေးလိမ့်မယ်ဒါကြောင့်ကျွန်တော်တို့အခုချိန်မှာအိပ်ပျော်နေတော့လှုပ်ရှားမှုမရှိတော့ဒီထွက်များပေါ်ထွက်လာရင်ယုံကြည်ခြင်းနဲ့မွတ်ဆိုဆုတောင်းခြင်းနော်ကျွန်တော်ကအခုချိန်မှာနော်အားလုံးတညီတညွတ်ဒီနဲ့နော်ဒီဆုတောင်းချက်တွေကိုကျွန်တော်တို့ဆုတောင်းရအောင်နော်ဒီထွက်များပေါ်ထွက်လာရင်ယုံကြည်ခြင်းမွတ်ဆိုဆုတောင်းခြင်းနော်အခုဒီဟာလေးကိုကျွန်တော်တို့နော်အခုချိန်မှာပေါ့နော်ဟိုစိတ်ထဲကပဲဖြစ်ဖြစ်အတန်ထွက်ပဲဖြစ်ဖြစ်နော်ဒီဆုတောင်းချက်လေးကိုကျွန်တော်တို့ဆုတောင်းအောင်ကျွန်တော်1နဲ့3ကျွန်တော်တို့ခေါ်ပြီးရင်ကျွန်တော်အားလုံးဆုတောင်းမယ်နော်1နဲ့3ဟိုဖဖရားသားအိပ်ပျော်နေသောလှုပ်ရှားမှုမရှိသောသူများသည်တပည့်တော်တသန်းလှုပ်ရှားမှုတွင်ပါဝင်လှုပ်ရှားလာခြင်းဖြင့်သခင်ယေရှု၏ဝမ်းမြောက်ဖွယ်တည်င်းကောင်းသည်မြမတပြည်လုံးသို့ပြန့်နှံ့ရောက်ရှိသွားပြီးလူအပေါင်းတို့သည်ကယ်တင်ခြင်းတို့သည်ကတင်ကြီးတို့ရောမာတရားကိုသိစေရန်ယုံကြည်ခြင်းဖြင့်ယေရှုနာမ၌တောင်းအာမင်အခုချိန်မှာကျွန်တော်တို့ကအခုနကယေစကြည်လကအယိုးတွေကိုနော်ပရောဖက်ပြုပြီးတော့မှနော်ပြောလိုက်တယ်လို့ပဲအခုကျွန်တော်တို့ကအိပ်ပျော်နေတဲ့လှုပ်ရှားမှုမရှိတဲ့ဒီထွက်တွေကိုအခုကျွန်တော်ကဆုတောင်းခြင်းအပြင်နှုတ်ကနေမွတ်ဆိုလိုက်ပြီးဆိုရင်နော်ဘုရားခင်စတင်ဒီထွက်တွေကိုပေးလာပြီးဖြစ်တယ်ဆိုတော့ကိုကျွန်တော်တို့ယုံကြည်ပါမိုက်လေးတွေပြန်ပေးပေးပါအပြင်ကျွန်တော်ဆက်သွားအောင်အခုအရေးကြီးတဲ့အခန်းကဏ္ဍရောက်လာပြီဆိုတော့ဘုရားခင်ကအာဗြဟံနဲ့ဗဒိန်ရင်ပြုတယ်အာဗြဟံအမျိုးနဲ့ဖြစ်တဲ့ယေရှုနဲ့ယုံကြည်သူတွေကိုဗဒိန်ရင်ပြုထားတယ်အဲ့တော့ကျွန်တော်တို့ကအခုချိန်မှာတပတ်တော်တန်လှုပ်ရှားမှုတွေဗဒိန်ရင်စာချုပ်ချုပ်ခြင်းဆိုတဲ့အပိုင်းကိုဆက်သွားမယ်နော်ဆိုတော့ဗဒိန်ရင်စာချုပ်ချုပ်ဆိုဒီမှာအဘယ်နီးနော်စာချုပ်ချုပ်တယ်ဆိုတဲ့အဓိပ္ပာယ်အားလုံးသိပါတယ်ကိုယ့်ဘက်ကနေတေချာတယ်ဆိုတဲ့အရာပေါ့နော်ဥပမာအိမ်ရှင်အိမ်ကားစာချုပ်ကိုကစင်ရမတတ်ထားဘူးဆိုရင်နောက်ကျသွားမှသွားရင်သူများချုပ်သွားပြီဆိုရင်ကိုမရတော့နော်အဲ့တော့တေချာတယ်ဆိုတဲ့သဘောကကိုကကြိုတင်စင်ရတတ်တာပေါ့နော်အဲ့တော့ကျွန်တော်ကလည်းဒီတပတ်တော်တန်လှုပ်ရှားမှုအတွက်ကျွန်တော်ယုံကြည်တယ်ဆိုတဲ့အရာနဲ့ဘုရားခင်ကိုတတ်သိပြုတဲ့အနေနဲ့ကျွန်တော်ကဗဒိရင်စာချုပ်ချုပ်ဆုံးမှာဖြစ်တယ်နော်ဗဒိရင်စာချုပ်ချုပ်ခြင်းနဲ့မချုပ်ခြင်းမိတို့ကွာခြားတဲ့နည်းဆိုရင်နော်စာချုပ်မချုပ်ရင်တော့လုံရင်လုံမယ်မလုံရင်မလုံဘူးဆိုတဲ့နော်အနေထားမျိုးမှာရှိတယ်ဒါမဲ့လည်းကျွန်တော်ကဗဒိန်ဆောင်ရုပ်ချုပ်ပြီးဆိုတဲ့အခါမှာဘုရားခင်တော်ငါ့ကိုအသက်ပေးထားတာပဲဘုရားခင်ငါ့ကိုထာဝရအသက်ပေးထားတာပဲ
ငါလဲဒီတပတ်တော်တန်လှုပ်ရှားမှုတွေငါလုပ်ကိုလုပ်မယ်ဆိုတဲ့ကိုယ့်ဘက်ကနေတီချာတဲ့အရာကိုပြသခြင်းဖြစ်တယ်နော်လုပ်ရင်လုပ်မယ်မလုပ်ရင်မလုပ်ဘူးဆိုတဲ့အရာနဲ့ကျွန်တော်တို့သွားမယ်ဆိုတော့ဘယ်တော့မှအောင်မြင်မှာမဟုတ်ဘူးနော်အဲ့တော့သခင်ရှုကလည်းကျွန်တော်တို့ကိုနော်အသက်ပေးမယ်မပေးဘူးပေးရှင်လည်းပေးမယ်ကွာမပေးလည်းမပေးဘူးကွာဆိုရင်တော့ကျွန်တော်ကအသက်ရမှာမဟုတ်ဘူးနော်အဲ့တော့အခုချိန်မှာကျွန်တော်တို့ကနော်တပတ်တော်တန်လှုပ်ရှားမှုတွေဘုရားခင်အလိုတော်ပြည့်စုံဖို့အတွက်ဘုရားခင်အမိန့်ကိုနာခံဖို့အတွက်ဘုရားခင်နဲ့ကျွန်တော်ဗဒိန်စာချုပ်ချုပ်ရအောင်ဘုရားခင်ရှိလူရှိတွင်ယုံကြည်ခြင်းနဲ့ဗဒိန်စာချုပ်ချုပ်ခြင်းနော်ဆိုတော့မှတပတ်တော်တန်လှုပ်ရှားမှု2020ဒီထွက်လှုပ်ရှားမှုအတွက်ဘုရားခင်ရှိလူရှိတွင်ယုံကြည်ခြင်းဖြင့်ဆုတောင်းတဲ့ဗဒိန်စာချုပ်ချုပ်ခြင်းနော်ဒါအရေးကြီးလာပြီနော်အရေးကြီးလာပါပြီဆိုတော့ဒီမှာဆုတောင်းချက်လေးရှိတယ်နော်ဆုတောင်းချက်လေးကိုနော်ကျွန်တော်တစ်ခေါက်ဖတ်ပြမယ်နော်ပြီးတော့မှကျွန်တော်ဖတ်သွားပြီးတဲ့အခါမှာကျွန်တော်အားလုံးဆုတောင်းပြီးတော့မှဗဒိန်စာချုပ်ချုပ်ရအောင်နော်ကျွန်တော်ဖတ်သွားတဲ့အချိန်မှာတော့အားလုံးညီလေးနေပါအသက်မထွက်ပါနဲ့နော်အဖဖခင်သခင်ယေရှုဤသင်တို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလို့ဟုသောအမိန့်တော်ကိုနာခံလျက်ဆုတောင်းခြင်းတကူနှုတ်ကပတ်တော်တကူတန်ရှင်းသောဝိညာဉ်တော်တကူဖြင့်တပည့်တော်တန်လှုပ်ရှားမှုကိုကိုယ်စွမ်းဉာဏ်စွမ်းရှိသမျှစိတ်လုံးအကျွင့်မဲ့စက္ကပ်လှုပ်ဆောင်ရန်ကိုရောရှင်ဖျားရှိလူရှိတွင်ယုံကြည်ခြင်းဖြင့်ဗဒိညင်စာချုပ်ချုပ်ဆိုပါ၏သခင်ယေရှုနာမ၌ဆုတောင်းပါ၏အာမင်နော်ကဲအခုကျွန်တော်တို့ဒီတပတ်တော်တန်လှုပ်ရှားမှုတွေဖျားခင်ရှိလူရှိမှာကျွန်တော်ဗဒိညင်စာချုပ်ချုပ်ရအောင်အဲ့လိုကျွန်တော်ပြောတဲ့ခါမှာနော်ကိုသဘောပါပဲနော်ကိုစိတ်နဲ့ကိုဖြစ်တယ်ကျွန်တော်ကအတင်းခိုင်းလို့လုပ်တာဆိုရင်တော့မလုပ်ပါနဲ့နော်ကိုစိတ်ထဲမှာတကယ်ပဲဖျားခင်အတွက်ဒီတပတ်တော်တန်လှုပ်ရှားမှုကြီးပြီးဆိုမှုတွေတကယ်ပဲဗဒိန်စာချုပ်ချုပ်ချင်တယ်ဆိုရင်တော့အခုကျွန်တော်ဆုတောင်းတဲ့ခါမှာလိုက်ပြီးဆုတောင်းနိုင်တယ်စိတ်မပါတဲ့သူမချုပ်ချင်တဲ့သူတွေကတော့မချုပ်ပါနဲ့ကျွန်တော်အတင်းမတိုက်တွန်းပါဘူးเนาะအကြောင်းအခုချိန်မှာကျွန်တော်မိမိစိတ်သဘောအတိုင်းတပတ်တော်တန်လှုပ်ရှားမှုအောင်မြင်ဖို့အတွက်ကျွန်တော်ဗဒိန်စာချုပ်ကိုချုပ်ဆိုရအောင်1 2 3သခင်ယေရှုကိုဖဖရားသည်ဒီကိုသွားရည်ကာရိုဒီတင်တို့သွားရည်ဒီလိုပါဘယ်တော့စီတော့တော့မေတ္တာကိုခံရဲ့ဆုတောင်းခြင်းကိုဆုတောင်းတန်ရှင်းပါခြင်းဘယ်တော့တန်လို့ရှိရင်ဉာဏ်စွမ်းရှိတဲ့စိတ်လုံးခြင်းနဲ့စက္ကန့်နဲ့ပါရှင်ပြရှိနာမ၌ဒုတိယဖြစ်ဒီဆန်ချုပ်ဆိုပါ၏ယေရှုနာမ၌ဆုတောင်းပါအာမင်အာမင်အာမင်ဘုရားရဲ့ကျေးဇူးချီးမွမ်းပါတယ်အခုကျွန်တော်တို့ကနော်အပေါ်ကိုမျှော်ကြည့်ပြီးဆိုရင်ကျွန်တော်ကရှေ့ကိုမျှော်ကြည့်ရှေ့ကိုမျှော်ကြည့်မယ်ရှေ့မှာဘာရှိမလဲကျွန်တော်ကြည့်အောင်နော်တပတ်တော်တန်လှုပ်ရှားမှုကိုတန်ရှင်းသောတော့တကူပြင်ဆက်လက်လှုပ်ရှားပါနော်အပတ်စဉ်မယုံကြည်သူအ ਨੇ ဆုံး2ဦးကို online ပြင်အေးဝင်ကလေးဝင်ကပါဘုရားခင်ပေါ်ပြနိုးစော်သူများအားနော်ဆုတောင်းကူညီဝင်ကပါနော်ဒါကျွန်တော်တန်ဖိုးထားတဲ့3ခုကဆုတောင်းကူညီဝင်ကနော်ပန်းတိုင်တို့တလန်းချင်းလမ်းမယ်နော်ကျွန်တော်တပည့်တော်တယောက်ဒီထွက်အဖွဲ့ဝင်တိုင်းကနောက်ထပ်12ယောက်ပဲပုံမှန်လေးကျွန်တော်ဖိတ်ခေါ်သွားမယ်နော်ဆိုတော့12ယောက်ဖိတ်ခေါ်သွားမယ်ဆိုရင်အမြောက်လက္ခဏာသွားမယ်ဆိုရင်တော့နောက်ဆုံးဒီတသန်းဆိုတာရောက်ရှိသွားမယ်ဆိုတာကိုကျွန်တော်တို့ယုံကြည်တယ်ပန်းတိုင်ချမယ်နော်အစီအစဉ်ရေးဆွဲမယ်စတင်လှုပ်ရှားမယ်ဇွဲမလျှော့တော့ဇွဲနဲ့လုပ်မယ်အဲ့ခါမှာပန်းတိုင်ကိုကျွန်တော်ရောက်သွားမှာဖြစ်တယ်နော်ဒါကတော့ကျွန်တော်တို့ခုနပြောတဲ့တိုးပွားခြင်းနဲ့စပွားတိုးခြင်းနော်တိုးပွားခြင်းနဲ့စပွားတိုးခြင်းကွာခြားမှုကိုကျွန်တော်ပြန်ပြီးတော့ပေါ်ပြတာဖြစ်တယ်ဟိုကအပေါင်းနဲ့ပေါင်းသွားတာပေါ့နော်ခုဘက်ကအမြောက်နဲ့မြောက်သွားတဲ့အခါမှာနောက်ဆုံးတပည့်တော်တသန်းမကပေါ်ထွက်လာမယ်ဆိုတာကျွန်တော်ယုံကြည်ရတယ်ဒါကြောင့်ကျွန်တော်တို့ကပထမမျိုးဆက်ဒုတိယမျိုးဆက်နော်တတိယမျိုးဆက်ဒုတိယမျိုးဆက်နောက်ဆုံးသတ္တမမျိုးဆက်ရောက်ပြီဆိုရင်တပည့်တော်2သန်း9သိန်းကျော်ဖြစ်လာမှာဖြစ်တယ်ပေါ့နော်ဆက်ပြီးတော့မှနော်ကျေးတော်ချီးမွမ်းကြပါတော့အခုကျွန်တော်ကနော်ဓမ္မရှိရဲ့ဆရာမစီကိုကျွန်တော်ကနေပြီးတော့နော်ဒါပေါ့နောက်ကိုပြန်လက်ကြည့်ခြင်းအပိုင်းတွေကျွန်တော်ပြောတဲ့အခါမှာတချို့လဲနော်တုံ့ပြန်မှုတွေပို့လာတာရှိတယ်နော်အဲ့တုံ့ပြန်မှုတွေကိုအခုကျွန်တော်နည်းနည်းလေးပေါ့နော်ရသလောက်
ရသလောက်အခြေအနေလေးကိုကျွန်တော်ဒီကနေကျွန်တော်ဖော်ပြမယ်နော်စင်းပေါင်းလို့ရသလောက်ပေါ့နော်အားလုံးတော့စင်းမရသေးဘူးဒါတချို့ကလည်းဒါအရင်ကဟာတွေပေါ့နော်ဒီအစိမ့်နဲ့ပြထားတွေကတော့အခုဒီနေ့ရက်တရက်နေ့အတွင်းမှာပို့လာတဲ့စင်းတွေပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာတွေ့ရတယ်နော်ကျွန်တော်အနေနဲ့ပြချင်တာကနော်အပေါင်းပေါ့နော်နောက်ဆုံးပေါင်းလိုက်မှဆိုရင်အခုကျွန်တော်တို့ရဲ့တပည့်တော်နော်ဒါတချို့စင်းတွေကျွန်တော်ပြန်မပေါင်းအောင်သေးဘူးနော်တချို့လည်းနော်စင်းတွေပို့မလာသေးဘူးဆိုတော့အခုဆိုတော့ဒါပထမမျိုးဆက်169ဒုတိယမျိုးဆက်1439တတိယမျိုးဆက်3659ဇုဒ္ဓမျိုးဆက်နော်1322စုပေါင်းလိုက်မှဆိုရင်တပည့်တော်ဒီထွက်ဖွဲ့ဝင်ပေါင်း9321ယောက်ရှိတယ်နော်ဒါဒီနေ့ထိဘုရားခင်ပြုတဲ့ကျွန်တော်ရဲ့ပူပေါင်းလုပ်ဆောင်တဲ့အရာရဲ့သက်သေဖြစ်တယ်ဒါကြောင့်အခုနိုဝင်ဘာမှာကျွန်တော်တို့နော်အခုနပြောတဲ့နှုတ်ကပတ်တော်ဗဒိညင်ပြုထားတဲ့အရာနဲ့ကျွန်တော်ဆက်သွားမယ်ဆိုရင်တော့ကျွန်တော်အကျွမ်းမဲ့ယုံကြည်ပါတယ်ဒီတပည့်တော်တန်းဟာဒီနိုဝင်ဘာလကိုပဲဆိုရင်ဧကံမုတ်ချတပည့်တော်တန်းပေါ်ထွက်လာမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်နော်ရောက်ဆိုင်ကိုတရှင်ကောင်းပေးပါစေ